가운데 자리에 들어가시면 되겠습니다. 2주에 걸쳐서 이제 그 세계교회 연합 세미나 끝난 이후에 바로 또 입당식, 또 이어서 목회자 수련회, 굉장히 많은 그 짧은 시간에 일들이 겹쳐져서 봉사가 진행됐음에도 불구하고 한 마음으로 각자 위치에서 열심히 순종해 주시고 또 그 일에 함께 묵묵히 잘 참여해 주신 것에 대해서 감사드리고, 또 그런 말미암아 모든 일들이 은혜 가운데 잘 마치게 되었음을 또 하나님께 감사를 드립니다. 이번에도 하루 이상 참석하신 분들이 약 80여 분 가까이 되셨고, 매일매일 참석해서 말씀을 들으신 분들이 44명이 끝까지 말씀을 잘 들으셨습니다. ဆိုတော့အခုဒီတစ်ကြိမ်သင်တန်းလုပ်ခဲ့တဲ့အရာကိုပြန်ပြီးတော့မှကြည့်မယ်ဆိုလို့ရှိရင်တရက်ပဲဖြစ်ဖြစ်ပေါ့နော်လာပြီးတော့မှတက်ရောက်ခဲ့တဲ့သူတွေအထိပါရေတွက်လို့ရှိရင်အယောက်80ပေါ့နော်အသစ်လာပြီးတော့မှတက်ရောက်တာဖြစ်တယ်ဆိုတော့အဲ့ချဲရမှာမှတရက်မှမပြတ်ပဲပေါ့နော်တက်ရောက်တဲ့သူရေတွက်ကိုပြန်ကြည့်တဲ့အခါမှာကျတော့44ယောက်လောက်ကနော်တရက်မှမပြတ်ပဲနဲ့အဆအဆုံးတက်ရောက်ခဲ့တာဖြစ်ပါတယ် 또 아쉽게도 하루 빠지신 분들도 10분이 훨씬 13분 정도 되시는 분들이 하루만 빠지고 또 끝까지 말씀을 들으셨습니다. ဆိုပြီးတော့နည်းနည်းမျိုးစရာကောင်းတဲ့အရာပါလဲဆိုလို့ရှိရင်ဆိုတော့တချို့ကကြတော့ဘောနော်73ယောက်လောက်ရှိတဲ့သူကကြတော့တရက်ပဲပြက်ပြီးတော့မှာဘောနော်ကျန်တဲ့ရက်တွေကြတော့အကုန်စက်တိုက်တက်နိုင်ခဲ့တာဖြစ်ပါတယ် 우리가 세미나를 한 것으로만 하나의 행사로만이 아니라 그분들이 끝까지 확실하게 구원의 확신을 얻으실 수 있을 때까지 잘 챙기는 일이 지금부터 우리가 해야 할 일이라고 생각이 됩니다. ဆိုတော့ကျွန်တော်တို့အနေနဲ့ဟိုတင်နန်းကိုဘောနော်ခိုင်လောက်လိုက်နိုင်တယ်ဆိုတော့ပွဲတစ်ပွဲကိုကျင်းပလိုက်နိုင်တယ်ဆိုတဲ့ပုံစံမျိုးနဲ့ဘောနော်ကျင်းနဲ့သွားမယ်ဆိုလို့ရှိရင်မဖြစ်ပဲနဲ့ဆိုတော့သူတို့အတိအကျတကယ်ပဲကဲတင်ချင်းရပြီးတော့မှဟိုတွက်ကလာတဲ့အချိန်တွေအထိဘောနော်ကျွန်တော်တို့ကဆက်ပြီးတော့မှအားထုတ်ဖို့လည်းလိုအပ်တာဖြစ်ပါတယ် 그래서 구원을 확신을 얻으셨는지 확인을 해보고, 또 그렇다면 확신했다면 구원받은 이후에 또 어떻게 주님 앞에 살아가야 될지를 또 말씀을 배울 수 있는 기회를 드리고, 또 아직 확신이 없는 분들은 다시 한번 말씀을 들을 수 있는 기회를 마련해서 정말 오늘 죽어도 당장 천국에 갈 수 있는 확신을 얻을 수 있도록 저희가 끝까지 노력을 기울여야 되겠다라고 생각을 합니다. ဆိုတော့တကယ်ပဲကဲတင်ချင်းအတိအကျဘောနော်ရသလားဆိုတဲ့အရာကိုကျွန်တော်ကပြန်ပြီးတော့မှဟိုမေးမြန်းကြည့်ဖို့လိုအပ်ပြီးတော့ဆိုတော့တကယ်ပဲဟိုအတိအကျရတယ်ဆိုရင်လည်းပဲကဲတင်ချင်းရပြီးတဲ့နောက်ပိုင်းဘလို့အသက်တာမျိုးနဲ့အသက်ရှင်ရမလဲဆိုတဲ့အရာကိုဘောနော်ဒါကိုသူတို့သိအောင်ဆက်ပြီးတော့မှပြောပြပေးဖို့လိုတယ်အကယ်၍ဟိုကရင်ချင်းဘိုင်းမှာစိတ်ချမှုမရှိသေးဘူးဆိုလို့ရှိရင်လည်းပဲထပ်ပြီးတော့မှပေါ့နော်နောက်ချိန်နေမှာဆက်လက်နားထောင်နိုင်မှုအတွက်ဆိုတော့လိုမျိုးနဲ့အတိအကျဖြစ်တဲ့အရာမျိုးဖြစ်လာအောင်ပေါ့နော်ဆက်ပြီးတော့မှကျွန်တော်ကဟိုအစီခံပေးဖို့လိုအပ်တာဖြစ်ပါတယ် 세미나는 많은 분들에게 하나님의 말씀을 이 생명의 씨를 뿌리는 작업을 했다고 한다면 일일이 한 분 한 분 찾아뵙고 다시 구원의 확신을 가지실 수 있도록 돕는 일은 그 씨가 확실히 마음에 새겨질 수 있도록, 그래서 싹이 날 수 있도록, 생명이 나고 그리고 열매가 될 수 있도록 하는 일이라고 생각이
됩니다. ဆိုတော့ကျန်းစာတင်နန်းလုပ်တဲ့အရာကဘယ်လိုပုံစံမျိုးနဲ့တူလဲဆိုလို့ရှိရင်ဆိုတော့များစွာသောသူတွေအပေါ်မှာပေါ့နော် music ကိုကျဲလိုက်တာနဲ့တူတာမျိုးစားဖြစ်တယ်လေဆိုတော့အဲ့လိုမျိုးကျဲလိုက်ပြီးတဲ့နောက်ပိုင်းမှာတစ်ခါပြန်ပြီးတော့မှပေါ့နော်အဲ့ music ကအဲ့လူရဲ့စိတ်လုံးသားတွေကိုတကယ်ပဲရောက်မရောက်ကွာပြန်ပြီးတော့မှပေါ့နော်ဟိုအစီခံပေးတဲ့အရာတွေလုပ်ဖို့လိုတယ်အဲ့လိုမျိုးလုပ်မှပဲဆိုတော့တကယ်ကိုအညောက်ပေါ့နော်ထွက်လာတဲ့အရာတွေနောက်အနံဖြစ်လာပြီးတော့မှဆိုတော့အသီးပေါ့နော်တီးလာတဲ့အရာတွေကိုမြင်ရမှာမျိုးစားလည်းဖြစ်ပါတယ် 예수님께서도 많은 사람들을 대상으로 말씀을 전하셨을 뿐만 아니라 일일이 한 사람 한 사람 찾아주셔서 또 상담을 해주심으로 그들이 구원의 확신을 얻을 수 있도록 하셨습니다. ဆိုတော့တခင်ရှိကိုကြည့်မယ်ဆိုလို့ရှိရင်လည်းပဲများစွာသောအများစုကိုပေါ့နော်ထားပြီးတော့မှဧဝံဂေလိပြောတဲ့အရာလဲလုပ်တယ်လို့ဆိုတော့အဲ့လှုပ်ထားတဲ့သူတွေထဲမှာမှတချို့ကိုလည်းပဲတယောက်ချင်းစီပြန်လိုက်ပြီးတော့မှပေါ့နော်ဆွေးနွေးပေးတဲ့အရာကြီးလည်းပဲလုပ်ခဲ့တာဖြစ်ပါတယ် 우리는 이렇게 세미나로 인도하는 그 부분들은 훈련이 잘 되어서 잘 하고 계시는데 그 이후에 한 분 한 분 확실하게 구원의 확증을 다지는 때까지 다시 한번 연결하고 이렇게 상담으로 인도하는 그런 부분이 더 훈련되어야 될 부분이라고 생각이 됩니다. ဆိုတော့ကျွန်တော်တို့အနေနဲ့ဘောနော်တင်နန်းပြုလုပ်တဲ့ခါမှာကိုဘောနော်ခါရေးအုံလီပြောပြီးတော့မှခေါ်လာတဲ့အရာအဲ့ဒီအပိုင်းတွေထီရတော့အခုကြည့်တဲ့အခါမှာဘောနော်အသေးချာဖြစ်နေတယ်ဆိုတဲ့အရာကိုတွေ့ရတယ်။ဒါပေမဲ့လည်းပဲဘယ်ပိုင်းမှာလိုအပ်မှုရှိနေသေးတယ်လဲဆိုလို့ရှင်တင်နန်းပြုလုပ်ပြီးတဲ့နောက်ပိုင်းမှာအဲ့ဒီတယောက်စီကတကယ်အသေးချာဖြစ်လာဖို့အတွက်ဆက်ပြီးတော့အစီခံပေးတဲ့အပိုင်းကတော့နည်းနည်းအားနည်းခြင်းရှိနေတဲ့အတွက်ကြောင့်မလို့အဲ့ဒီအပိုင်းကိုလည်းဆက်လက်ပြီးတော့ဘောနော်အားထုတ်သွားဖို့လိုအပ်ပါတယ် 이 세상에 태어나서 제일 먼저 가장 중요하게 해결해야 될 문제는 자신의 죄 문제입니다. ဆိုတော့ဘာကြောင့်လဲဆိုတော့ဒီလောကမှာမွေးဖွားလာပြီးတော့မှအရင်ဆုံးပေါ့နော်ပထမဆုံးဖြည့်ရှင်းထားဖို့လိုအပ်တဲ့အရာကမိမိဝိညာဉ်နဲ့ပတ်သက်တဲ့ပြဿနာဖြစ်ပါတယ် 죄 사함을 받고 구원함을 얻은 사람이라면 이제 나머지 생애를 무엇을 위해서 살아야 되냐면 ဆိုတော့အပြစ်ဖြေလို့ချင်းခံရပြီးကယ်တင်ချင်းရသွားပြီအဲဆိုလို့ရှိရင်မိမိရဲ့ကျက်ရှိတဲ့အသက်တာကိုပေါ့နော်ဘာအတွက်အသက်ရှင်ရမလဲဆိုတော့ 이제는 내가 언제 죽어도 당장에 천국에 갈 수 있는 그런 확실한 믿음을 가졌다면 우리 주변에 아직 구원의 확신을 갖지 못한 구원받지 못한 많은 영혼들에게 이 생명의 복음을 전해서 그들에게도 나와 똑같은 구원 얻은 생명을 얻도록 영생을 얻도록 이 말씀을 복음을 전하는 일이 이제 구원받은 사람들이 이 땅에서 해야 될 하나님이 부탁하신 지상 최대의 사명인 겁니다. ဆိုတော့ကြောင့်ကွာပေရောတည်တည်ကောင်းကင်နိုင်ငံဝင်နိုင်တဲ့ပေါ့နော်စိတ်ချမှုရှိပြီဆိုလို့ရှိရင်ဆိုတော့အဲ့နောက်ပိုင်းကိုကအတိအကျလုပ်ဖို့လိုအပ်တဲ့အရာဆိုရင်ဆိုတော့ပေါ့နော်ဒီထာဝရအသက်ကိုမခံစားရသေးတဲ့တခြားသူတွေကိုလည်းပဲပေါ့နော်ဆက်လက်ပြီးတော့မှကြားပြောတဲ့အရာပြီးတော့အဲ့ဒီအရာလည်းပြောရမယ်ဆိုလို့ရှိရင်ဆိုတော့ဘုရားကကျွန်တော်ပေါ်မှာပေးထားတဲ့ပေါ့နော်ကြီးမားတဲ့သူ့ရဲ့အမိန့်တော်ပေါ့နော်ဖြစ်ပါတယ် 복음을 위해서 사는 사람들은 주님께서 그 복음을 위해서 살아갈 수 있도록 반드시 도와주십니다. ဆိုတော့ဧဝံဂေလိတရားအတွက်အသက်ရှင်ဖို့လုပ်လို့ရှိရင်အဲ့ဧဝံဂေလိတရားအတွက်အသက်ရှင်နိုင်အောင်ဘုရားကကူညီပေးမှလည်းဖြစ်ပါတယ် 복음을 위해서 사는 삶이 먼저 그의 나라와 의를 구하며 살아가는 삶인 겁니다. ဆိုတော့ဧဝံဂေလိတရားအတွက်အသက်ရှင်နေဆိုတဲ့အရာလည်းပါလဲနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုရှေ့ဥစွာထားပြီးတော့မှအသက်ရှင်နေဆိုတာဖြစ်ပါတယ် 그리하면 이 모든 것을 이미 주셨지만 더하여 주신다고 하셨습니다. ဆိုတော့ဘာကြောင့်လဲဆိုရင်ဘုရားအလုံးစုံပေးထားပြီးသွားပြီပြောရမယ်ဆိုရင်ဒါပေမဲ့အဲ့ပုံမှာထပ်ဆင့်ပေးအောင်မယ်ဆိုတဲ့အရာဖြစ်ပါတယ် 왜 더해 주시냐면 더 복음을 위해서 살 수 있게 해 주시기 위해서입니다. ဆိုတော့နော်ဒါဆိုရင်ဘာကြောင့်ထပ်ဆင့်ထပ်ပြီးတော့မှပေါ့နော်ပေးမှလဲဆိုတော့ဧဝံဂေလိတရားအတွက်ပို့ပြီးတော့မှအသက်ရှင်နိုင်မှုဖြစ်ပါတယ် 그래서 저희들에게도 이렇게 좋은 이 교회당 건물을 주님께서 선물을 주셨다고 생각이 됩니다. ဆိုတော့ကြောင့်ကျွန်တော်ပုံမှာလည်းပဲအရင်ပဲကောင်းမွန်တဲ့ဒီအသင်းတော်အဆောက်အဦကိုဘုရားကပေးထားရလို့ပေါ့နော်စဉ်းစားမိတာဖြစ်ပါတယ် 계속되는 봉사에도 기쁜 마음으로 자원하는 마음으로 자기 위치에서 성실하게 함께 참여해 주신 모든 분들께 감사드리고 그에 합당한
주님의 은혜가 반드시 있으리라고 믿습니다. ဆိုတော့စတိုင်းစကမှုတွေလှုပ်ဆောင်ခဲ့ရပေမဲ့လည်းပဲတကယ်ပဲဝမ်းမြောက်ပြီးတော့မှပေါ့နော်သစ္စာရှိစွာနဲ့လှုပ်ဆောင်ခဲ့ကြတယ်အဲ့လိုမျိုးကိုလှုပ်ဆောင်ခဲ့တဲ့အပေါ်မှာဖခင်ကလည်းပဲပြန်ပြီးတော့မှထိုက်တန်တဲ့အရာတွေကိုပေါ့နော်ပြန်ပြီးပေးသွားမယ်ဆိုတာကိုလည်းယုံကြည်ပါတယ် 같이 기도하고 지난번에 배웠던 사사기 4장, 5장 내용을 이어서 같이 배워보도록 하겠습니다. ဆိုတော့ဆူတောင်းပြီးတော့မှပြီးခဲ့တဲ့အချိန်ကပေါ့နော်လေ့လာခဲ့တဲ့ဒီတရားသူကြီးမတ်စာခန်းကြီး၄-၅မှာပါတဲ့အရာကိုပေါ့နော်ဆက်ပြီးတော့မှဆင်ခြင်သွားမှာဖြစ်ပါတယ် 사랑과 은혜가 풍성하신 살아계신 우리 아버지 하나님의 피로 저희를 구원해 주시고 주님과 복음을 위해서 살 수 있도록 기회 주심을 진정 감사드립니다. ချစ်ချင်းမေတ္တာကျေးဇူးတရားနဲ့ကြွားပြည့်စုံတော်မူပြီးကျွန်တော်ကိုရွေးနှုတ်ကတင်ပေးတာမကဖတ်ပြအတွက်သက်ရှင်နိုင်ဖို့ခွင့်ရပေးထားတဲ့အရာအတွက်အထူးပဲကျေးဇူးတင်ပါတယ် 주님의 몸된 교회를 허락하시고 한 믿음 안에서 한 형제 자매된 귀한 동역자를 와 함께 이 복음을 위해서 살 수 있도록 모든 여건을 더 좋은 환경을 허락해 주심을 더욱 감사를 드립니다. ဖတ်ပြရဲ့သင်တော်ကိုခွင့်ပြုထားပြီးတော့မှကဲပဲယုံကြည်ခြင်းရမှာလည်းပဲတလုံးတဝရဲဖြစ်နေတဲ့ဒီကိုမောင်နှမများကိုပြင်ဆင်ပေးထားတဲ့အရာပေါ်မှာလည်းပဲဖတ်ပြထံအထူးပဲကျေးဇူးတင်ပါတယ် 주님이 오실 날이 너무 가까운 마지막 때를 살아가는 저희들 더욱 정신을 차리고 깨어서 하나님의 영광과 복음을 위해서만 살아가는 우리 나머지 생애가 될 수 있도록 도와주시옵소서. ထို့ပြင်ဖတ်ပြတစ်ဖက်ပြန်ပြီးတော့မှကြွလာဖို့ရံမဲ့နိကနေဖြစ်တဲ့အတွက်ကြောင့်ဒီချိန်ကာလမှာသက်ရှင်နေတဲ့ကျွန်တော်တို့အနေနဲ့ပို့ပြီးတော့မှတတိထားပြီးတော့မှနိုးထပြီးသက်ရှင်အောင်မှာစားတော်မူ 우리 ပါ 중에 한 사람도 실족하는 사람이 없도록 붙잡아 주시기를 또한 간절히 기도합니다. ထို့ပြင်ကျွန်တော်ထဲမှာတယောက်တောင်မှလဲကျသွားတဲ့သူမရှိအောင်လည်းပဲဖတ်ပြထိန်ချုပ်ပြီးတော်မူပါ 끝까지 주님께 붙들려서 귀하게 쓰임 받는 주의 예수의 좋은 군사들이 다 되게 해 주옵소서. စုံတီတိုင်အောင်ဖတ်ပြရဲ့ချုပ်ကံမှုကိုခံရတဲ့ကောင်းသောစစ်သူရဲ့များဖြစ်နိုင်အောင်လည်းမှာစားတော်မူပါ 복음을 위해서 살아가는 모든 가정과 형제자매들 위해 더욱 복음을 위해서 살아갈 수 있도록 은혜 허락해 주시옵소서. ဧဝံဂေလိတရားအတွက်သက်ရှင်နေတဲ့ညီကိုမောင်နှမများအပေါ်မှာလည်းပဲတာဝေးပို၍ဒီဧဝံဂေလိတရားအတွက်သက်ရှင်နိုင်သောသူများဖြစ်နိုင်ဖို့လိုအပ်သောအရာများကိုဖြည့်ဆည်းပေးတော်မူပါ 주님의 몸된 교회를 통해서 계획하신 선하신 뜻이 저희들을 통해서 거침이 없이 걸림이 없이 장애되는 것이 없이 온전히 다 이루어지게 해 주옵소서. ကဲပဲကျွန်တော်အဖြစ်ပြေဝအောင်လုပ်မဲ့ဒီအသင်းတော်မူကိစ္စတွေလည်းပဲအတားဆီးအနောက်ရှက်ခံရတဲ့အရာမရှိဘဲနဲ့တစ်ခုမကြံပြေဝလာနိုင်ရတဲ့အခွင့်ကိုချပေးတော်မူပါ 그 주님의 역사를 위해서 주님의 몸된 교회를 더욱 구별시켜 주시기를 원합니다. တို့ပြင်ဖတ်ပြရဲ့မှုတော်အတွက်ကျွန်တော်အသင်းတော်ကိုတာဝေးပို၍ကွဲပြားစီတော်မူပါ 더욱더 하나님의 사람답게 변화시켜 주시기를 원합니다. ကဲပဲတာဝေးပို၍ဖတ်ပြရဲ့လူကြောင့်နဲ့ကိုင်းညီစွာပြင်ဆင်ပေးသနာတော်မူပါ 오직 말씀으로만 살게 하시고 주 성령께서 친히 주의 사랑에 감동되어 이끌어 저희들을 인도해 주시기를 원합니다. ကဲပဲနှုတ်ဘတ်တော်အတိုင်းသာသက်ရှင်နိုင်မှုအတွက်ဖတ်ပြရဲ့တိုက်တွန်းနေသောခြင်းကိုခံရပြီးတော့မှသက်ရှင်တော်ဝိညာဉ်လက်ပြမှုတိုင်းသွားနိုင်အောင်မဆာတော်မူပါ 여기까지 베풀어 주신 은혜에 진심으로 감사를 드리며 또 모든 것을 오직 하나님께 영광을 돌립니다. ခုချိန်ဒီပို့ဆောင်ပေးခဲ့တဲ့ယေရှုအတွက်လည်းပဲအထူးပဲချီးမွမ်းပြီးတော့မှမူရခုစီတိုင်းအတွက်လည်းပဲဖတ်ပြရဲ့ဘုန်းတော်ရဲ့အနံပါတယ် 모든 일정을 은혜 가운데 잘 마칠 수 있도록 도와주심을 감사합니다. စီစဉ်ခုစီတိုင်းကိုလည်းပဲယေရှုရာအဖြစ်ပို့ဆောင်ပေးနေတဲ့အရာအတွက်အထူးပဲယေရှုတင်ပါတ 이제 ယ် 더 한 마음 한 뜻이 되어서 복음을 위해서 힘있게 살아서 5년 30개 교회 1500 성도를 꼭 이루게 해 주옵소서. ဆက်လက်ပြီးတော့လည်းပဲဖတ်ပြတူပါရှိပေးခြင်းအဖြစ်9နှစ်30ထောင်5ဆိုတဲ့ပန်းတိုင်ကိုအတိအကျပြေဝအောင်လုပ်နိုင်ရတဲ့ခွင့်ကိုချပေးတော်မူပါ 그 일에 다 귀하게 쓰임 받는 복음의 일꾼, 교회의 일꾼들이 다 되게 해 주옵소서. ထိုမူရအတွက်ဖို့တန်စွာအသုံးပြုခြင်းခံရတဲ့ဒီဧဝံဂေလိတရားအတွက်စေကံအသင်းတော်အတွက်စေကံကောင်းများဖြစ်နိုင်အောင်မဆာတော်မူပါ 그렇게 살아갈 수 있도록 영육 가운데 합당하신 은혜로 채워 주시옵소서. တကယ်တော့သက်ရှင်နိုင်မှုဖတ်ပြရဲ့လိုရင်းညီကိုင်းညီသောယေရှုများကိုပြုပေးတော်မူပါ 우리 중에 아직 구원받지 못한 영혼이 있다면
불쌍히 여기시고 주 성령께서 역사해 주심으로 말씀으로 구원받게 해 주시옵소서. ထို့ပြင်ကျွန်တော်ထဲမှာကယ်တင်ခြင်းအတိအကျမရသေးသောသူများရှိမဲ့ဆိုရင်လည်းပဲဖဖျားရဲ့ကရုဏာတော်ကြောက်ရွံ့ခြင်းအဖြစ်ဒီနှုတ်ဘတ်တော်အဖြစ်ဖဖျားအလုပ်လုပ်ပြီးတော့မှကယ်တင်ခြင်းတို့ရောက်နိုင်အောင်မဆာတော်မူပါ 주님이 오시기 전에 우리의 사랑하는 가족들이 다 구원함을 받고 주님과 복음에서 살아가다가 부끄러움이 없이 영광 중에 서게 해 주옵소서. ထို့ပြင်ဖဖျားတစ်ဖန်ပြန်မလာခင်မှာကျွန်တော်ချရမိသားစုတောင်းချက်ကယ်တင်ခြင်းတို့ရောက်ပြီးတော့မှဖဖျားရှိမှဆက်ဆရာကင်းပြီးတော့ဘုံတည်တဲ့ဝင်စားနိုင်ရတဲ့အခွင့်ကိုချပြီးတော့ပါ 끝까지 말씀을 붙들고 의지하며 믿음으로 살아서 승리하는 자들이 다 되게 해 주옵소서. စုံတီတန်အောင်နှုတ်ဘတ်တော်ကိုချုပ်ကန်ပြီးတော့မှအောင်မြင်သောယုံကြည်သူသက်တာဖြစ်နိုင်အောင်လည်းမဆာတော်မူပါ 모든 분들이 각자의 위치에서 빛과 소금의 역할을 충실히 다 잘 할 수 있게끔 도와주시옵소서. တရားမကျန်ဆိုလို့ရှိရင်လည်းပဲမိရဲ့နေရာနဲ့စာကဲ့သို့လင်းကဲ့သို့မိတာဝန်ပြေဝယူပြီးသက်ရှင်အောင်မဆာတော်မူပါ 오늘도 이 자리에 함께하지 못한 형제 자매 있다면 마지막이 가까움을 볼수록 모이기를 힘쓰라 하신 주님의 말씀에 순종할 수 있게 도와주십시오. ဒီနေ့မှလည်းပဲစုဝေးခြင်းမူမာလာပြမအာမထုံနိုင်သောသူများရှိနေမယ်ဆိုရင်ဖဖျားရဲ့ကြီးမားတဲ့လူတော်ဖြစ်တဲ့စုဝေးခြင်းမူအားထုတ်ပါလို့ပြောရတဲ့အတိုင်းစုဝေးနိုင်ရတဲ့အခွင့်ကိုချပြီးတော့ပါ 주님의 날 이 주일을 크게 여기고 온전히 말씀에 묻혀서 이 하루를 지낼 수 있도록 도와주십시오. ကဲဖဖျားရဲ့နေနဲ့ဖြစ်တဲ့ဆိုတာအောင်မေ့ပြီးတော့တရက်တာဒီနှုတ်ဘတ်တော်မိသားထဲမှာကျင်လည်ပြီးတော့မှနှုတ်ဘတ်တော်များအပြည့်ဖြစ်စီပြီးတော့မှပြန်သွားတဲ့အရာဖြစ်နေအောင်ပါ 또 그 힘으로 한 주간 구별되어서 하나님의 자녀답게 살아갈 수 있도록 도와주시옵소서. ထိုခွန်အဖြစ်တပတ်တာကွယ်ပြားတဲ့တတဖြစ်ပြီးတော့မှဖဖျားရဲ့သာသမီနဲ့ကိုင်းညီစွာသက်ရှင်အောင်မဆာတော်ပါ 오늘도 주님의 이름으로 모인 곳마다 함께 하시고 합당하신 말씀으로 교훈하시며 마음판에 새기게 하시고 각 사람에게 필요한 은혜로 채워 주시옵소서. ဒီနေ့မှလည်းပဲဖဖျားရဲ့နာမတော်အဖြစ်ဆွေးတဲ့နေရာတိုင်းမှာဖဖျားတူပါရှိပြီးတော့မှကဲပဲလိုအပ်တဲ့နှုတ်ဘတ်တော်အဖြစ်လည်းပဲဖြစ်စီနိုင်ရတဲ့ခွင့်ကိုချပေးပြီးတော့တတလည်းပဲမှန်ကန်စွာရှောက်လန်းခြင်းဖြစ်နေအောင်မဆာ 이 တော်ပါ 시간도 주 성령께서 함께 하심을 믿사오며 시종을 두루 역사해 주시기를 바라옵고 우리 구주 예수님의 이름으로 감사하며 기도합니다. ဒီချိန်တိုင်းမှာလည်းပဲဖဖျားတူပါရှိပေးမယ်ဆိုတာကိုယုံကြည်ပြီးတော့ချိန်တိုင်းမှာတရှင်တော်မြတ်ဖေဟာလဲလဲသွားလာပြီးတော့မှအမှုထင်ရှားစေပါမိအကြောင်းသခင်ရှုနာမ၌ဆုတောင်းပါရဖာ 아멘. 사사기 4장, 5장 내용을 통해서 우리가 이 땅에 그리스도 예수의 좋은 군사로서의 자세를 같이 배워보고 있습니다. ဆိုတော့ဒီတရားသူကြီးမတ်စာခန်းကြီး၄ခန်းကြီး၅အဖြစ်ဆိုတော့ကျွန်တော်ကဘောနော်ဒီကဲတင်ချင်းရထားတဲ့ခရိယန်တရားအနေနဲ့ဒီမြေမှာဘယ်လိုမျိုးမှန်ကန်စွာအသက်ရှင်ရမလဲဆိုတာကိုဘောနော်လေ့လာနေဖြစ်ပါတယ် 사사기 4장 1절을 보겠습니다. ဆိုတော့တရားသူကြီးမတ်စာခန်းကြီး၄ငယ်ပြုတ်ကြည့်အောင် 에훗에 죽은 후에 이스라엘 자손이 또 여호와의 목전에 악을 행했다라고 되어 있습니다. ဆိုတော့အေဥဒတိတော်နောက်ဣသွေလာမျိုးသားတို့ဒီထာဝရဘုရားရှိတော်၌တပံဒုစရိုက်ကိုပြုသောကြောင့်ဆိုပြီးပြောရပါတယ် 자, 사사기의 내용 속에 반복되는 것이 또 악을 행하였다. 또 악을 행하였다라는 말이 반복이 됩니다. ဆိုတော့တရားသူကြီးမတ်စာထဲမှာထက်ခါပါတယ်ပေါ့နော်အကြောင်းအရာကိုကြည့်မယ်ဆိုလို့ရှင်တပံဒုစရိုက်ကိုပြုတယ်တပံဒုစရိုက်ကိုပြုတယ်ဒါတွေကိုအချိန်ချင်းတွေ့ရတာဖြစ်ပါတယ် 그것이 반복될수록 하나님의 심판의 기간이 점점점 연장이 되었습니다. ဆိုတော့ဒါမဲ့အဲ့လိုမျိုးထက်ခါဖြစ်ရင်ဖြစ်သလိုဖခင်ရဲ့ပြန်ပြီးတော့မှစီရင်တဲ့ကာလကလည်းပဲပို့ပြီးတော့မှတိုးလာတယ်ဆိုတာဖြစ်ပါတယ် 하나님 앞에 심판을 받는 중에 회개하고 돌이키면은 하나님께서 사사를 보내서 구원해 주셨습니다. ဆိုတော့နော်ဖခင်ရှေ့မှာပေါ့နော်စီရင်ချင်းခံရတဲ့အချိန်ဆိုတော့သူတို့နောင်တရပြီးတော့မှပြန်တဲ့အရာမျိုးစားတွေဖြစ်ဖခင်ကတရားသူကြီးတွေကိုပေါ့နော်ဆေလွတ်ပေးတာမျိုးစားဖြစ်ပါတယ် 평안한 가운데 또 얼마 지나지 않아서 악을 행한 겁니다. ဆိုတော့လိုမျိုးနဲ့ပြန်ပြီးတော့မှညှိသက်ခြင်းပေါ့နော်ခံစားရတယ်အဲ့လိုမျိုးခံစားရရင်ဘယ်လောက်မှမကြောက်ဘူးတခါထပ်ပြီးတော့မှတပန်းဒုစရိုက်ကိုပြုရဆိုတာဖြစ်ပါတယ် 3장 끝부분에 보면 이
에웃이라는 사람이 사사로 있었을 때 80년 동안 이스라엘은 태평 성대를 이루었습니다. 30절 31절 같이 읽겠습니다. nghe 30 31ကိုဘောနော်တစ်ချက်တူတူပါဖေဟာ 3장 30절 31절. တရားသူကြီးမတ်စာ3ငယ်30 31 자, 에웃이 사사로 있었을 때 이스라엘은 80년이란 긴 기간 동안에 평안하게 보낼 수 있었습니다. ဆိုတော့ဒီမှာအေဟုဒဆိုလို့ရှိရင်အနည်း80ပေါ့နော်ဒီဣသရေလပြည်မှာတရားသူကြီးအနေနဲ့ရှိတဲ့အချိန်မှာတော့ဆိုတော့သူတို့တစ်ပြည်လုံးကဆိုလို့ရှိရင်ငြိမ်းချမ်းနေကြတယ်ဆိုတာမျိုးဖြစ်ပါတယ် 자, 그런데 또 악을 행한 겁니다. ဆိုတော့ဒါပေမဲ့သူတို့ထပ်ပြီးတော့မှဒုစရိုက်တွေပြုတာဖြစ်ပါတယ် 육신의 편안함을 추구하게 되면 반드시 이 세상 것이 침투해서 들어오게 되고 그 세상 것을 받아들이게 되면 결국 하나님께 등을 돌리게 됩니다. ဆိုတော့နော်ကိုယ်ခန္ဓာတတ်တာပို့ပဲလုံးမယ်ဆိုလို့ရှိရင်လောကအရာတွေကပေါ့နော်ကိုယ်တည်းဝင်လာမှာဖြစ်တယ်ဆိုတော့အဲ့ဒီဝင်လာတဲ့အရာလောကအရာတွေကိုယ်လက်ခံလိုက်ပြီးဆိုလို့ရှိရင်တော့ကိုယ်လဲကြဖို့ပဲပေါ့နော်ဖြစ်မှာဖြစ်ပါတယ် 그것이 인간의 본성인 것 같습니다. ဆိုတော့အဲ့ဒီအရာကလူသားတွေရဲ့ပဂတိပေါ့နော်ဖြစ်တဲ့သဘောဖြစ်ပါတယ် 편안할 때 그 평강을 주신 하나님께 감사를 돌리고 그리고 그 주님께 더욱 충성되어서 열심히 그 주님을 위해서 살아가야 함에도 불구하고 ဆိုတော့တတဖြစ်တဲ့အချိန်မှာကိုယ်ပေါ့နော်လူမျိုးစားညိတ်သက်ခြင်းကိုပေးတဲ့အရှင်ထံမှာပေါ့နော်ကိုကခါတဲ့ကျေးဇူးတွေကိုပြန်ပြီးတော့မှရေတွက်ပြီးတော့ဆိုပို့ပြီးတော့မှစူးစမ်းပြီးတော့မှအသက်ရှင်ရမယ်စာ 도리의 육신적인 그 풍족으로 말미암아 마음이 높아져서 하나님을 잊어버리게 되고 ဆိုတော့အဲ့လိုမျိုးခန္ဓာပိုင်းဆိုင်ရာကျွယ်ဝလာတယ်ဆိုပြီးတော့မှစိတ်တရားမြင့်ပြီးတော့မှပေါ့နော်ဆိုရာကမမာနတွေတက်ပြီးတော့ဖះကိုမိလျော့တဲ့အရာကြီးဖြစ်လာတယ် 그 육체의 편안함을 그 육신의 그 자유를 가지고 방탕에 이르게 되는 것이 이 사람의 본성인 것 같습니다. ဆိုတော့အဲ့လိုမျိုးခန္ဓာကတတ်တာချင်းတို့ပေါ့နော်ရောက်သွားတယ်အဲ့လိုမျိုးရောက်သွားတဲ့အခါမှာခန္ဓာပိုင်းဆိုင်ရာပျက်စီးယိုယွင်းတဲ့ဘက်ကိုပေါ့နော်ရောက်သွားတယ်ဆိုတာကဒါလူသားတွေရဲ့သဘောဖြစ်ပါတယ် 그래서 내 소유가 풍부하게 될 때에 내 마음이 교만하여 내 하나님 여호와를 잊었다라는 말씀이 있습니다. ဆိုတော့အဲ့ကြောင့်လူငါကျွေးရတဲ့ခါမှာမမာနတက်ပြီးတော့မှထာဝရဘုရားကိုမိလျော့တက်တယ်ဆိုပြီးပြောတာပါတယ် 네가 살찌고 부대하고 윤택하니까 자기를 지으신 너를 지으신 여호와를 버리고 그 구원의 하나님 그 반석을 경홀히 여겼다라는 말씀이 있어요. ဆိုတော့နော်ပြီးတဲ့ခါမှာအဖက်ဖက်ကကျွေးဝပြည့်စုံမှုတွေပေါ့နော်ဖြစ်လာတယ်ဆိုတော့လူမျိုးတွေဖြစ်လာတဲ့ခါမှာမမာနတွေတက်ပြီးတော့မှမိကိုဖန်ဆင်းတဲ့ထာဝရဘုရားကိုလည်းပဲမိလျော့တယ်ဆိုတော့ပြီးတဲ့ခါမှာဆိုတော့မိမိအတွက်ကြောက်ဆောင်ဖြစ်ပေးတဲ့ပေါ့နော်သခင်ကိုလည်းပဲကြောက်ခိုင်းတဲ့အရာတွေဖြစ်လာတယ်ဆိုပြီးတော့ပြောတာပါတယ် 그래서 가장 위기의 때가 언제냐면 육신적으로 어려움을 겪고 고난을 겪을 때가 아닌 겁니다. ဆိုတော့ကြောင့်အရင်အန်ဒီရရှိတဲ့အချိန်ကခန္ဓာပိုင်းဆိုင်ရာဒုက္ခအခက်အခဲတွေရင်ဆိုင်နေရတဲ့အချိန်ဆိုပြီးပြောလို့မရပါဘူး 바로 모든 일들이 다 잘 돼가고 육신적인 평안함에 있을 때에 사실은 그때가 가장 위험한 때인 거예요. ဆိုတော့ခန္ဓာပိုင်းဆိုင်ရာအဆဆအရာရာအစဉ်ပြေနေတဲ့တက်တောက်တက်တာဖြစ်နေတယ်အဲဆိုရင်အဲ့ဒီအချိန်ကအန်ဒီရရှိတဲ့အချိန်ဖြစ်ပါတ 자, ယ် 모든 것이 풍족하고 편안할 때는 육신의 본성은 타락으로 내려가는 경우들이 많습니다. ဘာလို့အရာအလုံးကပြည့်ပြည့်စုံနေဆိုတာပေါ့နော်ရှိနေပြီအဲဆိုလို့ရှိရင်ဒီခန္ဓာရဲ့ပဂတိသဘောကဘောနော်ဒီဒုစရိုက်အပြစ်ဘက်ကိုသွားဖို့ကများနေရမျိုးစားပေါ့နော်ဖြစ် 그래서 ပါတယ် 주님께서는 너희에게 준 그 자유를 육체의 기회로 삼지 말라고 하시는 거예요. ဆိုတော့ကြောင့်ဖျားလည်းဘယ်လိုပြောရလဲဆိုရင်သင်တို့ပေးထားတဲ့လွတ်ခြင်းအခွင့်ကိုခန္ဓာအတွက်မသုံးပါနဲ့ဆိုပြီးပြောတာပါတယ် 그 자유를
악을 가리우는 대로 쓰지 마라. ဆိုတော့ဘောနော်အဲ့ဒီလွတ်ချင်းခွင့်ကိုကိုယ်ကရတဲ့အရာကိုဘောနော်ဒီဒုစရိုက်အပြစ်တွေနဲ့တွားပြီးတော့အဖုံးအောင်မခံနဲ့လို့ပြောတာပါတယ် 자, 그런데 그보다 더 근본적인 원인이 있습니다. ဆိုတော့ဒါနဲ့အဲ့ဒါချက်ပို့ပြီးတော့အရင်မြင့်ကြတဲ့ပြဿနာရှိပါတယ် 그 이유가 무엇이냐면 육신이 가난하거나 부하거나 상관없이 어떤 형편에 있든지 간에 ဆိုတော့ဘောနော်အဲ့ဒီအကြောင်းအရာဘာကြောင့်အဲ့လိုမျိုးဖြစ်ရတာလဲဆိုလို့ရှိရင်တကယ်တမ်းဆိုရင်ကြွယ်ဝသည်ဖြစ်စေဆင်းရဲသည်ဖြစ်စေဘောနော်အဲ့ဒီရဲ့အနေအထားပြောင်းလဲမယ်ဆိုလို့ဖြစ်ဘူးလေ 내가 고난 중에 있든지 평안한 중에 있든지 간에 ဆိုတော့ဘောနော်ဒုက္ခရင်းနဲ့ရင်ဆိုင်ရပါစေတတောက်တက်တာဖြစ်နေပါစေ 어떤 외부로부터의 어떤 사람으로나 환경으로부터 물질로부터 영향을 받지 않고 어떤 상황에서든지 뿌리 깊은 나무처럼 꿋꿋하게 하나님을 향해서 서 있을 수 있는 견고한 믿음을 견지할 수 있는 그런 방법이 있는데 그것은 바로 마음의 중심인 겁니다. ဆိုတော့ဘောနော်အဲ့လိုမျိုးအပြစ်မကနေပြီးတော့မှဝင်လာနိုင်တဲ့ပတ်ဝန်းကျင်ရိုက်ခတ်မှုဆိုတာမျိုးတို့ငွေကြေးနဲ့ဆိုင်တဲ့ဘောနော်ရိုက်ခတ်မှုအဲ့လိုမျိုးရိုက်ခတ်မှုတွေဘယ်လောက်ပဲရှိနေပါစေဆိုတော့တကယ်ပဲနဲ့နေတဲ့ဘောနော်ခါတဲ့ဟိုအပင်ဖြစ်နေမယ်အမြစ်ကလည်းပဲအသေးချာတွယ်ကပ်ပြီးတော့မှဘောနော်ကုတ်တွယ်နေနိုင်ပြီးတော့ဟိုခိုင်မာတဲ့အသက်တာအခြေအနေမျိုးဖြစ်နေမယ်ဆိုလို့ရှိရင်ဆိုတော့ဘယ်လိုမျိုးစားရိုက်ခတ်မှုတွေရှိနေပါစေဟိုလဲကျသွားတဲ့အရာမျိုးပေါ့နော်ဖြစ်မှာမဟုတ်ဘူးလေအဲ့ဒီအရာကအဓိကဘာနဲ့ပဲသွားပြီးဆိုင်လဲဆိုကိုယ့်ရဲ့စိတ်ရင်းနဲ့ပဲပေါ့နော်သွားပြီးမှဆိုင်တာဖြစ်ပါတယ် 자, 내 마음의 중심이 그 뿌리가 어디에 깊게 내려져 있느냐가 가장 중요한 겁니다. ဆိုတော့ကိုယ့်ရဲ့စိတ်ရင်းအမှန်ကိုယ့်ရဲ့အမြစ်ကဘယ်နေရာမှာပေါ့နော်နဲ့နေဆိုအမြစ်ချထားတယ်လေဆိုတာအရင်အရေးကြီးပါတယ် 정말 하나님 중심으로 하나님 뜻을 이루어 드리는 것을 목적으로 하는 삶을 살아가는 그 사람은 환경에 또는 사람의 어떤 영향을 받지 않고 또 그 믿음을 끝까지 유지할 수 있을 거라고 생각합니다. ဆိုတော့တကယ်ပဲဖះကိုပို့ပြုတ်ပြီးတော့မှအသက်တာကိုပေါ့နော်ရှောက်လန်းနေမယ်ပြီးတော့ကိုယ်သက်ရှင်နေရတဲ့ရည်ရွယ်ချက်ကလည်းပဲဖះရဲ့အလိုတော်ကိုပေါ့နော်ပြေဝအောင်လုပ်နိုင်ဖို့အဲ့ဒီအရာကရည်ရွယ်ချက်ဖြစ်နေတယ်ဆိုလို့ရှိရင်အဲ့လူကဟိုပတ်ဝန်းကျင်ကြောက်ပဲဖြစ်ဖြစ်လူတွေကြောက်ပဲဖြစ်ဖြစ်ဘယ်မှုတစ်စုံတရာဘောနော်ဘယ်လိုမျိုးအရာတွေနဲ့ပဲရင်ဆိုင်ရပါစီဘောနော်အဲ့ရရက်ခတ်မှုမခံပါဘူး 그러나 마음의 중심의 뿌리가 하나님께로 말씀께로 확실하게 내려지지 않은 사람은 반드시 주어지는 어떤 환경과 영향에 사람의 말에 흔들리게 될 거예요. ဆိုတော့ဒါပေမဲ့ကိုယ့်ရဲ့စိတ်ရင်းအမှန်ပေါ့နော်ကိုယ့်ရဲ့ဒီစိတ်နှလုံးသားအမြစ်ကဟိုနှုတ်ကပတ်တော်ဆိုတဲ့အရာအပေါ်မှာပေါ့နော်အခြေပြုထားတဲ့အရာမျိုးစားမဟုတ်ဘူးဆိုလို့ရှင်ပတ်ဝန်းကျင်ကတစ်ခုခုရိုက်ခတ်လာပြီးလူတွေကတစ်ခုခုပြောလိုက်ပြီးဆိုရင်အိမ်မှာ तू ကရင်းရိုင်ပြီးတော့မှလဲကျသွားမှာဖြစ်ပါတယ် 항상 기뻐하라, 항상 감사하라, 항상 사랑하라. ဆိုတော့နော်အစင်မပြတ်ဝမ်းမြောက်ပါအစင်မပြတ်ဘောနော်ဂိုင်းဆုတောင်းမှာကျေးဇူးတင်ပါဆိုပြောရပါတယ် 항상이라고 그랬습니다. ဆိုတော့အစင်မပြတ်ဖြစ်ပါတယ်အစင်အ 언제나 မြဲဖြစ်တယ်အမြဲတမ်း 항상 အမြဲတမ်း 어떻게 감사할 수 있죠? ဆိုတော့ဒါဆိုရင်အစင်မပြတ်ဘယ်လိုလုပ် 어떻게 ကျေးဇူး 사랑할 တင် 수 နိုင်မှာလဲ 있죠? ချစ်နိုင်မှာလဲ 어떻게 기뻐할 수 있죠? ဝမ်းမြောက်နိုင်မှာလဲ 가진 재산을 다 잃었습니다. ဆိုတော့ပိုင်ဆိုင်ထားတဲ့ပစ္စည်းဥစ္စာတွေအကုန်ဆုံးရှုံးလိုက်ရပါတယ် 자식들도 다 ဆိုတော့ 죽었어요. သားသမီးတွေလည်းအကုန်သေသွားတယ် 병에 걸렸습니다. ယောဂဝင်လာတယ် 자, 그런 상태에서도 기뻐할 수 있어요? အဲ့လိုအခြေအနေမျိုးဆိုရင်ရောဝမ်းမြောက်နိုင်လား 감사할 수 있습니까? ကျေးဇူးတင်နိုင်လား 사랑할 수 있습니까? ချစ်နိုင်အောင်မလား 그럴 수 있습니다. ဆိုတော့အဲ့လိုမျိုးလုပ်နိုင်ရမှာဖြစ်ပါတယ် 하나님께 확실하게 구원받지 못한, 은혜받지 못한 사람은 그렇게 하고 싶어도 안 되지만 ဆိုတော့ဒါပေမဲ့တစ်ခုရှိတာကကတင်ချင်းအတိအကျပေါ့နော်ကိုယ်မရထားဘူးဖခင်ရဲ့ချစ်ချင်းမြတ်တာဖခင်ရဲ့ကျေးဇူးပြုမှုကိုမခံစားထားရဘူးဆိုရင်အဲ့လိုမျိုးစိတ်ရှိပေမဲ့လုပ်နိုင်မှာမဟုတ်ပါဘူး 하나님이 능력을 주시면은 이미 그 은혜를 받은 사람이라면 그렇게 할 수 있는 겁니다. ဆိုတော့ဖခင်ကတကိုးပေးတယ်ပြီးတော့ကိုယ်ကလည်းပဲအဲ့ကျေးဇူးတရားကိုခံစားထားရတယ်ဆိုလို့ရှိရင်အဲ့လူကစိတ်သာရှင်လုပ်နိုင်မှာဖြစ်ပါတယ် 그러나 마음의 뿌리가
하나님께, 말씀께 완전히 내려져 있고 하나님의 뜻을 이루어드리는 것이 삶의 목적이 되어 있지 않으면 구원받은 사람도 은혜를 받은 사람도 그렇게 살 수 없습니다. 저번에 미의 생로나 아니야 캬킨 보마 노베토 보마 그러다 신이야의 주의 작가레베 피아 트베소레야 알루묘사 맙십 부솔로신 깨tin 친야 다베메 에루레 아따시나이마 뭐 구원받지 않은 사람들과 동일하게 세상 사람들과 동일하게 외부적인 환경에 의해서 항상 흔들리고 영향을 받을 수밖에 없습니다. 자 에루레 깨tin 친마야 다레 로카 루레벨로베 빠원진의 쿠쿠 약혐무 칸야비스의 대인대양이 피비로마 레자도마 묘사ဖြစ်ပါတယ်. 자, 잠언 30장을 보겠습니다. 속된 30지야. 7절부터 9절 말씀입니다. 같이 읽겠습니다. 그러니까 내고 프리페야. 오로차마 스놈베비자야 니노무바니 스놈마 안나자니 무다고 베로무바 신의 신이 위아다 친구 베로무바니 담위라고 사후다 베로무바 도모호 저노디 죄와이 자, 이 시편 기자가 왜 이와 같은 기도를 하나님께 드렸다고 생각하십니까? 서버너디 장 이래 뽑고와 바짝 묘사 수당게 루틴래. 부하면 좋잖아요. 서 죄와 천달라에서 까우나 뭐라. 누구나 다 가난은 싫습니다. 누마 신예의 소리 못 짜자바우. 자, 이 시편 기자의 마음의 중심은 어떤 사람일까요? 서버너디 장 이래 두의 세인 엄마 별로ဖြစ်မဲ့ထင်လဲ. 마음의 뿌리가 어디에 내려져 있길래 이와 같은 기도를 하나님께 드려서 있었을까요? 서디 수생롱나 암니까 배ပေါ်မှာ ချထားတဲ့အတွက်ကြောင့်မလို့ဒီလိုမျိုးစားဆုတောင်းခြင်းမျိုးသူတောင်းနိုင်တာလဲဆိုတာ. 대부분은 부하게 해달라고 기도합니다. ဆိုအများစုကဘယ်လိုပဲဆုတောင်းပါလဲကြွယ်ဝချမ်းသာအောင်မဆုတောင်းပါလဲ 모든 ဟုတ်မလား 일이 다 편안하게 잘 되어가고 건강하고 항상 안락하고 아무 걱정 없고 두려움 없이 살 수 있도록 기도합니다. ဆိုတော့နော်တောင်းလိုက်ပါပဲတောင်းတယ်လုံနေတဲ့လုပ်ငန်းဆောင်တာတွေအဆင်ပြေဖို့အတွက်ပြီးတော့အမြဲကျမ်းမာဖို့အတွက်ကိုတတရရဖြစ်နေဖို့အတွက်ပြည်လည်နေဖို့ဒါမျိုးတွေပဲပေါ့နော်ဆုတောင်းမှာဖြစ်ပါတယ် 자, 그렇게 기도하는 사람들은 자, 그런 것들이 주어지면 일시적으로는 주님과 복음을 위해서 살 수 있을 것 같죠. ဆိုတော့အဲ့လိုဆုတောင်းတဲ့သူတွေရဲ့အသက်တာကိုကြည့်လို့ရှိရင်အဲ့ဒီအရာတွေပြေဝတဲ့အခါမှာတည်င်ကတော့ဆိုလိုတာကခဏတော့ဖခင်နဲ့အင်္ဂလိပ်တရားအတွက်အသက်ရှင်လိမ့်မယ် 그와 같은 것들이 없기 때문에 내가 지금은 못 사니까 그런 것들을 주시면은 내가 주님과 복음을 위해서 살겠습니다. သူတို့လိုမျိုးတောင်းနေဆိုတဲ့သဘောကလည်းပဲအဲ့ဒီအရာတွေမရှိတဲ့အတွက်ကြောင့်မလို့အခုငါဒီပုံစံနဲ့အသက်ရှင်နေတာဖြစ်တယ်အကယ်၍အဲ့ဒီအရာတွေသာရှိမယ်ဆိုရင်ငါပို့ပြီးတော့မှအသက်ရှင်နိုင်မှာဆိုပြီးပြောမှာဖြစ်ပါတယ် 그러나 실제로 주어진다면 그렇게 기도하는 사람은 얼마 지나지 않아서 마음이 교만해지고 결국 세상 것에 마음이 물들고 하나님을 등지고 타락의 길로 접어들 수밖에 없습니다. 왜냐하면 그것이 아담에게 물려받은 모든 사람이 가지고 있는 기질이기 때문에 그래요. ဆိုတော့ဒါပေမဲ့အဲ့လိုမျိုးတောင်းနေသူတွေကတကယ်တမ်းရလာတော့လေဖခင်အတွက်တကယ်အသက်ရှင်သလားဆိုတဲ့အရာကကြောင့်အဲ့လိုမျိုးလည်းမဟုတ်ပဲနဲ့ခဏတာတာပေါ့နော်ခါအသက်ရှင်မှာဖြစ်ပြီးတော့ဆိုတော့နောက်လဲကြောက်မာနာတွေတက်လာပြီးတော့မှဖခင်အတွက်အသက်ရှင်မှာလည်းမဟုတ်တော့ဘူး။ဘာကြောင့်လဲဆိုရင်ဒါအာဒန်စီကနေပါလာတဲ့ပေါ့နော်ဒီပဂတိသဘောတွေဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ် 이 시편 기자의 마음의 중심은 오직 하나님을 떠나서는 자기는 아무것도 아니라는 것이 깔려 있는 겁니다. ဆိုတော့ဒီကျမ်းကိုရေးတဲ့ပုဂ္ဂိုလ်ရဲ့စိတ်သဘောအဆိုလို့ရှိရင်
ဖះကိုကြောခိုင်းရင်သူဘာလို့မတတ်နိုင်ဘူးအဲ့ဒီအရာကိုဘောနော်ပြောဖော်ပြနေရလဲဖြစ်ပါတယ် 하나님 곁에서 살다 죽고 싶은 그런 간절한 소원이 있는 거예요. ဆိုတော့နော်ဖះရဲ့နှစ်ဘေးမှာပဲနေပြီးတော့မှဖះရဲ့နှစ်ဘေးမှာပဲတည်သွားချင်တယ်ဆိုတဲ့စိတ်ပေါ့နော်သူ့မှာအခြေခံရှိတယ် 그리고 ဖြစ် 자기 ပါတယ် 자신이 얼마나 연약한 존재인지를 자기 자신이 어떤 사람인지를 하나님 앞에 정확히 잘 알고 있는 겁니다. ဆိုတော့နော်ပြီးတော့မိမိကဖះရှိမှဘလောက်ထိအားနေပြီးတော့မှလိုအပ်ချက်တွေရှိနေတယ်လေဒါကိုလည်းသိနေရသူဖြစ်ပါတယ် 얼마든지 배에 기름이 차면은 하나님이 누구냐, 여호와가 누구냐, 그가 누구간데 내가 그에게 기도한들 그가 내게 무엇을 줄 수 있느냐라고 할 수 있는 그런 사람이라는 걸 알고 있는 거예요. ဆိုတော့နော်မိသူမဆိုလူတွေကအစီတက်လာပြီဆိုလို့ရှိရင်ဆိုလိုတာကပြည်ပြည့်စုံလာပြီဆိုလို့ရှိရင်ထာဝရဘုရားဘာတူလဲဘုရားဘာတူလဲငါတို့ဘာကြောင့်ကိုးကွယ်ရမှာလဲအဲ့လိုမျိုးစားသဘောတွေပေါ့နော်ရှိလာတတ်တာဖြစ်ပါတယ် 이 시편 기자는 마음의 중심의 뿌리가 하나님께 곧게 내려져 있는 겁니다. ဆိုတော့ဒါမဲ့လည်းပဲဒီကျမ်းကိုရေးရဆရာဆိုလို့ရှိရင်သူ့ရဲ့စိတ်နှလုံးသားနှစ်နေတဲ့နေရာတဲ့အထိမှာပေါ့နော်ဒီနှုတ်ဘက်တော့ရောက်နေဆိုတာဖြစ်ပါတယ် 하나님과 세상의 저울을 달면 이 사람의 무게 마음의 중심이 하나님께로 쏠린다는 거예요. ဆိုတော့နော်ဖခင်နဲ့လောကနဲ့ပေါ့နော်ခါတဲ့ဟိုချိန်ရတဲ့အရာဖြစ်လာပြီဆိုရင်သူ့ရဲ့အလေးချိန်ကဖျားသခင်ဘက်ကိုပဲအလေးကျသွားရဆိုရင်ဖြစ်ပါတယ် 자, 이 시편 기자는 분명한 삶의 목적과 목표와 방향을 설정해 놓고 살아가고 있는 겁니다. ဆိုတော့ဒီကြောင့်ရေးရဆရာရဲ့စိတ်တဘောကိုကြည့်မယ်ဆိုရင်သူ့အသက်ရှင်နေရတဲ့ရည်ရွယ်ချက်ပန်းတိုင်တွေကအတိအကျပြည့်ပြတ်သားသားရှိနေဆိုတဲ့သဘောဖြစ်ပါတယ် 자, 이렇게 살아가는 사람은 외부적인 환경에 또 물질이나 사람에 의해서 결코 영향받지 않고 곧게 주님을 위해서 신앙생활을 해 나갈 수 있는 거예요. ဆိုတော့ဒီလိုမျိုးစားစိတ်ကိုထားနိုင်တဲ့သူဟာဆိုလို့ရှိရင်ပတ်ဝန်းကျင်ရဲ့ဘယ်လိုမျိုးရိုက်ခတ်မှုတွေရှိစေလူတွေကဘာတွေပဲပြောစေငွေကြေးရဘယ်လိုအခြေအနေပဲဖြစ်နေပါစေသူကလဲကျသွားမှာမဟုတ်ဘဲနဲ့သူ့အသက်တာကိုသူကမမတက်တက်မတ်ပဲပေါ့နော်သွားမှာဖြစ်ပါတယ် 그래서 가장 중요한 것은 내 마음의 중심의 무게가 어디로 쏠려 있느냐가 중요한 겁니다. ဆိုတော့အဲ့အတွက်ကြောင့်အရင်အရေးကြီးဆုံးသောအရာကကိုယ့်ရဲ့စိတ်နှလုံးသားအလေးအားဘယ်ဘက်ကိုတာနေတယ်လဲဘယ်ဘက်ကိုပေါ့နော်ပို့ပြီးတော့ဣကြနေတယ်လဲအဲ့ဒီအရာကအရေးကြီးတာ 내 ဖြစ်ပါတယ် 마음의 뿌리가 어디에 곧게 깊게 넓게 뻗쳐져 있느냐가 중요한 겁니다. ဆိုတော့ကိုယ့်ရဲ့စိတ်နှလုံးသားအမြစ်ကဘယ်နေရာမှာအမြစ်တွယ်နေပြီးတော့မှပြန့်ကားပြီးတော့မှရှိနေတယ်လဲအဲ့ဒါကအရေးကြီးပါတယ် 그래서 분명한 삶의 목적과 목표, 방향을 가지고 살아가는 사람은 부하거나 가난하거나 또는 고난과 어려움 가운데 있거나 편안하거나 그런 것에 결코 영향을 받지 않고 신앙생활을 해 나갈 수 있다라는 겁니다. ဆိုတော့တကယ်ပဲတိကျတဲ့အသက်ရှင်ရတဲ့ရည်ရွယ်ချက်တာပေါ့နော်ရှိနေတယ်ဆိုလို့ရှိရင်အဲ့လူကတော့သူချမ်းသာသည်ဖြစ်စေဆင်းရဲသည်ဖြစ်စေဒုက္ခတွေနဲ့တွေ့ရသည်ဖြစ်စေအဲ့ဒါတွေကပြေလည်သွားသည်ဖြစ်စေဆိုတော့ဘယ်လိုမျိုးမှုရာနဲ့ရင်ဆိုင်ရပြီသူကသူတက်မဲ့စွာနဲ့ပဲပေါ့နော်သွားနေမှာမျိုးစားဖြစ်ပါတယ် 자, 없는 자는 있는 것 같이 하고 있는 자는 없는 것 같이 하고 아내가 있는 자는 결혼을 안 한 사람은 아내가 있는 자 같이 하고 결혼을 한 사람은 아내가 없는 자 같이 하라라는 신약의 말씀이 있습니다. ဆိုတော့နော်ဒီကျန်ထဲမှာကြည့်မယ်ဆိုလို့ရှိရင်လည်းပဲဟိုမရှိတဲ့သူကလည်းရှိတဲ့သူခဲသူရှိနေတဲ့သူကလည်းပဲမရှိတဲ့သူခဲသူဟိုအိမ်အောင်မပြုတ်ရသေးပေမဲ့လည်းပြုတ်ထားတဲ့သူခဲသူအိမ်အောင်ပြုတ်ပြီးသွားပေမဲ့လည်းပဲမပြုတ်ရတဲ့သူခဲသူပေါ့နော်လောက်ရမယ်ဆိုပြောတာရှိပါတယ် 그것도 동일한 말씀입니다. ဆိုတော့ဒါဆိုအိတ်ကျမ်းပိုက်လည်းတူညီတဲ့သဘောကိုပြောနေတာဖြစ်ပါတယ် 자, 많이 가졌는데 어떻게 없는 자처럼 살아갈 수 있습니까? ဆိုတော့နော်ချွတ်လို့ပြောလိုက်မယ်လေအများကြီးပိုင်ဆိုင်ထားတယ်အများကြီးရှိနေတယ်မရှိတဲ့သူလိုဘယ်လိုလုပ်နေလို့ရမှာလဲ 가진 것이 없는데 어떻게 있는 자처럼 살아갈 수 있습니까? ဆိုတော့ဒါပေမဲ့ငါမှဘာမှမရှိဘဲနဲ့ငါဘယ်လိုရှိတဲ့သူတယောက်လိုမျိုးစားဟန်ဆောင်ပြီးနေလို့ရမှာလဲ 이것도 동일한 말씀인 거예요. ဆိုတော့ဒါလည်းတူညီစွာပြောနေတဲ့အကြောင်းအရာဖြစ်ပါတယ် 삶의 목적이 분명하고 그리고 삶의 방향이 분명하기 때문에 가능한 겁니다. ဆိုတော့ဒါတွေကအသက်ရှင်ရတဲ့ရည်ရွယ်ချက်ကအတိအကျဖြစ်တယ်ဘောနော်သွားနေတဲ့လမ်းကြောင်းကအတိအကျဖြစ်တယ်ဆိုရင်အဲ့အတိုင်းနေနိုင်ပါတယ် 내가 그의 나라와 을을 구하는 삶을 살아간다면 그것이 삶의 우선순위가 확실히 되어 있고 삶의 목적과 방향이 되어 있다면 물질은 하나님이 필요하면 주실 거다.
자, 원어 과나게 너네 평마치드야 오시 우사 타브로마 아따시메 페야 우체 타브로마 원어 아따시니메 고 이외제 타레 야가 되게 띠자래 소인 뇌진의 사인의 아빠이레 블루 떠만나면 로아이 페야 페일레메 수 떠만나면 맙시대. 그리고 지금 있는 것으로도 얼마든지 주님이 그의 나라와 주님의 나라와 의를 구하고 살아가는데 필요한 만큼 주신 거다라고 믿어집니다. 자, 비례카마 아쿠라시 코지마 시네레 야레베နိုင်ငံတော်နဲ့ ဖြောင့်မတ်ခြင်းတရားအတွက်အသက်ရှင်နိုင်ဖို့လုံလောက်တဲ့အတိုင်းအတာကိုဘုရားကပေးထားတယ်ဆိုပြီးခံယူနိုင်မှာဖြစ်ပါတ 그래서 ယ် 범사에 주님을 인정하는 삶이 될 수 있는 거예요. အဲဆိုတော့အမှုရာအလုံးစုံအပေါ်မှာဘုရားကိုအတိအမှတ်ပြုပြီးတော့အနံ့နိုင်တဲ့အသက်တာနဲ့အသက်ရှင်နိုင်မှာဖြစ်ပါတယ် 자, 잠언 3장 보겠습니다. သုတ်တန်3လည်းကြည်ဟာ 5절부터 7절입니다. ငါနေပြီးတော့မှခုနှစ်ဖြစ်ပါတယ် 같이 읽겠습니다. သူကဘုရား 자, 범사에 주님을 인정하는 삶은 삶의 분명한 목적과 방향을 설정해 놓고 하나님 말씀의 뿌리를 확실히 내리고 하나님께 확실히 뿌리를 내리고 살아가는 사람에게 주어지는 축복인 거예요. ဆိုတော့ထရပြောင်းစိတ်လုံးကျွင်းမဲ့ကိုစားလို့ကိုညောင်အမမပြူနေဆိုတော့ဒီလိုမျိုးစားပေါ့နော်လုံနိုင်တဲ့သူဆိုတာကကိုယ့်ရဲ့ဘောနော်သွားမဲ့ဥတီချက်ကိုအသေးချာသတ်မှတ်ပြီးတော့မှဆိုတော့နော်ကိုယ့်ရဲ့အလုံးစုံကိုဖရားရဲ့အပေါ်မှာပေါ့နော်ခါတဲ့ဟိုအမြင့်ကိုချထားနိုင်တဲ့သူအဲ့လိုမျိုးလုံမဲ့ဆိုရင်လည်းပဲအဲ့လူအပေါ်မှာများစွာသောအရာတွေတက်ရောက်လာမှာဖြစ်ပါတယ် 그렇지 않은 사람은 주님을 인정하고 싶어도 인정이 안 돼요. ဆိုတော့အဲ့လိုမျိုးစားမလုံနိုင်တဲ့သူကဖရားကိုအတိမတ်ပြုတဲ့တက်တာနဲ့အသက်ရှင်ခြင်းနဲ့အမိပြုခြင်းနဲ့ပြောပေမဲ့လုံနိုင်မှာမဟုတ်ဘူး 물론 자기가 바라는 대로 기도한 것이 응답이 될 때는 주님을 인정하는 간증을 할 수 있습니다. ဆိုတော့အဲ့လိုမျိုးလူတွေကသူတို့မျောလင်းတောင်းတပြီးတော့မှဆုတောင်းလိုက်တဲ့အရာရှိတယ်။အဲ့ဒီအရာပြေဝလာတဲ့အချိန်လောက်ပဲဖခင်ကိုအတိမတ်ပြပါဖြစ်ပါတယ်။ 그러나 자기가 원했던 것이 이루어지지 않고 그것이 이루어지지 뿐만 아니라 정반대의 결과가 나타난다면 ဆိုတော့ဒါပေမဲ့မိမိလိုချင်တဲ့အရာမဖြစ်လာဘူး။မိမိလိုချင်တဲ့အရာနဲ့လုံးဝဆန့်ကျင်ဘက်အရာတွေပဲဖြစ်နေတယ်ဆိုရင် 자기가 원하지 않은 일들이 벌어진다면 ဆိုတော့ကိုမဖြစ်ချင်တဲ့ကိစ္စတွေပဲတစ်ခုပြီးတစ်ခုပေါ်လာတယ်ဆိုရင် 그때에는 절대 주님이 인정되지 않을 뿐만 아니라 주님께 원망과 불평을 쏟아놓을 수밖에 없게 될 겁니다. ဆိုတော့အဲ့လိုမျိုးအချိန်မှာဆိုရင်ဖခင်ကိုလည်းအတိမတ်မပြုတဲ့အပြင်ဖခင်ကိုပဲအပြစ်တင်ပြီးတော့မှပေါ့နော်မြည်တမ်းနေမှာဖြစ်ပါတယ်။ 그래서 마음의 이 무게 중심이 어디로 쏠려 있느냐? ဆိုတော့ကြောင့်အရင်အရေးကြီးတဲ့အရာကကိုယ့်ရဲ့ဒီစိတ်နှလုံးသားအလေးချိန်ကဘယ်ဘက်ကိုတာနေတယ်ဆိုတဲ့အရာ 마음의 뿌리가 정말 확실하게 하나님을 믿는 믿음의 신앙의 뿌리를 확실히 내리고 있느냐? ဆိုပြီးတော့ကိုယ့်ရဲ့စိတ်နှလုံးသားအမြစ်ကဖះကိုယုံကြည်တယ်ဆိုတဲ့အရာအပေါ်မှာပေါ့နော်နဲ့နဲစွာအမြစ်ကကျနေသလားဆိုတဲ့အရာ 하나님 중심, 말씀 중심, 성령 중심으로 살아가고자 하는 그런 간절한 소망이 있느냐? ဆိုတော့ဖျားခင်ကိုဥထိတ်ထားပြီးတော့နှုတ်ဘတ်တော်ဥထိတ်ထားပြီးတော့သက်ရှင်သောဝိညာဉ်တော်လမ်းပြမှုဥထိတ်ထားပြီးတော့မှအသက်ရှင်တဲ့အသက်တာဖြစ်သလားဆိုတဲ့အရာ 정말 하나님의 뜻을 이루어 드리는 것을 자기의 소원으로 정말 삼고 있느냐? ဆိုပြီးတော့ဖျားရဲ့လူတော်ကိုပြေဝအောင်လုပ်ပေးတဲ့အရာပေါ့နော်အဲ့ဒီအရာကမိမိရဲ့စံတာတကယ်ပဲဖြစ်နေသလား 그것이 자신의 삶의 목표요. 자기가 이 땅에 살아가는 이유가 되고 있느냐? ဆိုတော့နော်အဲ့ဒီအရာကမိမိဒီလောကမှာအသက်ရှင်နေရတဲ့ရည်ရွယ်ချက်ပန်းတိုင်းဖြစ်နေသလားဆိုတဲ့အရာကြီးကြည့်ပါတယ် 이에 따라서 그 사람의 삶의 모습은 바뀌게 된다라는 겁니다. ဆိုတော့အဲ့ဒီအရာပေါ်မှာပေါ့နော်ကိုယ့်ရဲ့ရည်ရွယ်ချက်ပန်းတိုင်းအပေါ်မှာမူတည်ပြီးတော့ကိုယ့်ရဲ့အသက်ရှင်မှုပုံစံကလည်းပဲပေါ့နော်ကွဲပြားနေမှာမျိုးစားဖြစ်ပါတယ် 그 사람의 삶의 모습은 결정된다라는 겁니다. ဆိုတဲ့အတွက်ကြောင့်အဲ့လူဘလို့ပုံစံမျိုးအသက်ရှင်နေတယ်လေဆိုတဲ့အရာကသူ့ရဲ့ရည်ရွယ်ချက်ပေါ်မှာမူတည်တာဖြစ်ပါတယ် 그리고
여호와의 눈앞에서 또 악을 행했다라고 되어 있습니다. ဘောနော်နာစောပိုင်းကကျမ်းမှာပြန်ကြည့်မယ်ဆိုရင်ထာဝရဘုရားရဲ့ရှေ့တော်၌တစ်ဖက်ဒုစရိုက်ကိုပြုတယ်လို့ပြောတာပါတယ် 우리가 이 땅에 살아가는 가운데에 짓는 모든 죄는 하나님의 눈앞에서 짓는 죄가 된다라는 겁니다. ဆိုတော့ကျွန်တော်ဒီမြေမှာဘောနော်အသက်ရှင်နေလုံမိတဲ့အပြစ်တွေဘောနော်ရှိလိမ့်မယ်အဲ့ဒီအပြစ်တွေကဖခင်ရဲ့ရှေ့မှာဖခင်ရဲ့မျက်မှောက်ရှေ့မှာလုပ်တဲ့အပြစ်တွေဖြစ်ပါတယ် 그런데 그 사실을 모르기 때문에 반복적으로 그 죄를 짓는다라는 말도 될 수 있습니다. ဆိုတော့ဒါပေမဲ့အဲ့ဒီအမှန်တရားကိုဘောနော်ဖခင်ရှေ့မှာကိုကအပြစ်တွေကိုလုံမိနေတာပါလားအဲ့ဒီအမှန်တရားကိုမသိတဲ့အခါမှာအပြစ်ကိုလုံလက်ထက်ခါလုံနေဆိုတဲ့သဘောဖြစ်ပါတယ် 우리가 정말 짓는 죄가 하나님 앞에서 짓는 죄라는 것을 철저하게 인식하는 사람은 그 죄가 줄어들 수밖에 없을 거예요. ဆိုတော့ကိုကအပြစ်တွေကိုလုံမိတယ်အော်ငါဖခင်သခင်ရှေ့မှာအပြစ်တွေကိုလုံမိနေတာပါလားအဲ့ဒါကိုသာအတိမတ်ပြုပြီးတော့မှတတိမူနိုင်မယ်ဆိုလို့ရှိရင်ဖြည်းဖြည်းအပြစ်တွေကညော့နေသွားမှာဖြစ်ပါတယ် 죄는 하나님을 인정하고 하나님을 의식하고 살아갈 때야만이 줄어질 수가 있고 드디어 죄가 그쳐질 수가 있는 겁니다. ဆိုတော့အပြစ်နဲ့ပတ်သက်တဲ့အရာကဆိုတော့ကိုကဖခင်ကိုအတိမတ်ပြုနိုင်မှာပေါ့နော်တခုခုဆိုလို့ရှိရင်ကိုကအဲ့ဒီအရာနဲ့ပတ်သက်ပြီးတော့ဖခင်ကိုတတိထားမှသာလျှင်အပြစ်တရားညော့နေလာမယ်ပြီးတော့လုံးဝပြတ်တောက်သွားမှာဖြစ်ပါတယ် 반복적으로 왜 죄를 짓고 있느냐? 그 사람은 한마디로 하면 하나님을 인정하지 않는 삶을 살고 있기 때문이라고 말할 수 있어요. ဆိုတော့ထက်ခါဆိုသလိုဘာလို့အပြစ်တွေကိုလုံနေတာလဲဒါဆိုရင်ရှင်းပါတယ်အဲ့လူကဖခင်ကိုအတိမတ်မပြုတဲ့အတွက်ကြောင့်ဖြစ်ပါတယ် 하나님 편에서 보면 하나님을 멸시하고 있다라고 말할 수 있는 ဆို 거예요. တော့ဖခင်သခင်ဘက်ကနေကြည့်မယ်ဆိုရင်ဖခင်ကိုဂရုမစိုက်ဘူးမထီမဲ့မြင်ပြုတယ်ဆိုတာမျိုးဖြစ်ပါတယ် 그러니까 하나님의 눈앞에서 하나님이 가장 싫어하시는 죄를 반복적으로 짓고 있는 겁니다. အဲ့လိုမျိုးစားနေနိုင်လို့ဖခင်ရှေ့မှာဖခင်ယွံမုန်းတဲ့ဒီအပြစ်တွေကိုသူကထက်ခါလုံနိုင်တာလည်းဖြစ်တယ်လေ 우리는 다 하나님 앞에 드러난 삶을 살고 있는 것이 사실입니다. ဆိုတော့ကျုံတို့ကအမှန်တရားကဘာလဲဆိုရင်ဖခင်ရှေ့မှာထင်ရှားတဲ့အသက်တာနဲ့အသက်ရှင်နေဆိုတာအမှန်တရားဖြစ်ပါတယ် 감추일 수 있는 것이 하나도 없습니다. ဆိုတော့ဖုံးကွယ်ထားလို့ရတဲ့အရာဘာတစ်ခုမှမရှိဘူး 숨기울 수 있는 것이 하나도 없습니다. ဆိုတော့ဝတ်ထားလို့ရတဲ့အရာပေါ့နော်ဘာတစ်ခုမှမရှိပါဘူး 캄캄한 어둠 가운데 죄를 짓는다 할지라도 나한테서나 또는 같이 죄를 짓는 상대방에게나 캄캄한 어둠 속이지 하나님 앞에서는 밝은 대낮과 일반인 거예요. ဆိုတော့မောင်မိုက်တဲ့နေရာမှာအပြစ်ကိုပေါ့နော်ခါရလှုပ်ရင်လည်းပဲဆိုတော့ကိုနဲ့အပြစ်ကိုအတူလှုပ်တဲ့သူအတွက်သာမောင်မိုက်နေရဖြစ်တယ်လေဖခင်ရှေ့မှာကြတော့တကယ်လင်းထိုင်တဲ့နေရာကြီးမှာအပြစ်ကိုလှုပ်နေရတယ်တူပါတယ် 사방이 막힌 아무도 보지 않는 곳에서 죄를 짓는다 할지라도 하나님 앞에서는 투명한 유리 안에서 죄를 짓는 것과 똑같은 겁니다. ဆိုတော့အရင်လေးမျက်နှာဟိုပိတ်ထားပြီးတော့မှပေါ့နော်မောင်ပိန်းနေတဲ့နေရာမှာကိုကအပြစ်ကိုလှုပ်လိုက်မယ်ဒါပေမဲ့ဖခင်ရဲ့ရှေ့မှာကြတော့တကယ်ကိုပေါ့နော်ဟိုအလင်းရောင်ကိုရနေတဲ့မှန်ကန်ထဲမှာပေါ့နော်အပြစ်ကိုလှုပ်နေရတယ်တူပါဖြစ်ပါတယ် 그 사실을 인정하지 않기 때문에 개가 그 토한 것을 도로 먹는 것처럼 돼지를 깨끗이 시켜놨는데 그 더러운 구덩이에서 다시 뒹구는 것처럼 그런 죄들을 짐승처럼 반복적으로 짓고 있는 거예요. ဆိုတော့ဒါပေမဲ့အဲ့ဒီအမှန်တရားကိုလက်မခံတဲ့အခါမှာခွေရမိမိရဲ့အံဘက်ကိုပေါ့နော်ပြန်ပြီးတော့မှစားသလိုပဲဘက်ကိုပေါ့နော်တေချာဆေးကြောပေးထားတယ်ဒါပေမဲ့ဘွက်ထဲမှာပြန်လူးသလိုပဲအပြစ်တွေကိုထက်ခါပေါ့နော်လုံနေရမျိုးစားဖြစ်ပါတယ် 그래서 내가 항상 하나님 앞에 있다라고 하는 신전 의식을 가지고 살아가는 것이 죄를 줄이고 결국에는 죄를 그칠 수 있는 방법이라고 할 수 있습니다. ဆိုတော့ဒါကွာအမြဲဆိုသလိုကွာဖះရှိမှာပေါ့နော်အသက်ရှင်ရှောက်လန်းနေတယ်ဆိုတော့အဲ့လိုမျိုးဖះကိုအတိမတ်ပြုတဲ့အသက်တာသာဖြစ်မယ်ဆိုလို့ရှိရင်တဖြည်းဖြည်းနဲ့အပြစ်တရားညွတ်နေပြီးတော့မှအဲ့ဒီအပြစ်တွေကိုကွာဖျက်တောက်နိုင်မှာမျိုးစားဖြစ်ပါတယ် 자, 다윗은 양치기로 있었을 때나 그리고 사울의 잠깐 동안 군대 장관으로 있었을 때나 또 사울을 피해서 광야를 헤매며 죽음을 피해 도망치고 이 도망자 신세로 있었을 때나 또 왕궁의 왕으로 있었을 때나 그의 신앙은 한결같았습니다. ဆိုတော့ဒါဝိဒ်ရဲ့တက်တာကိုကြည့်မယ်ဆိုရင်သူဖခင်ရဲ့တိုးတွေကိုကြောင်းတဲ့အချိန်ပေါ့နော်တိုးကြောင်းသားအရွယ်နဲ့ရှိတဲ့အချိန်ပဲဖြစ်ဖြစ်
ဆိုပြီးတဲ့အခါမှာဆိုသူဘိုးကျုံနေရအောင်ပေါ့နော်ရောက်သွားတယ်အဲ့နေရာမှာရှိတဲ့ချိန်ပဲဖြစ်ဖြစ်ဆိုရှောလူရဲ့မနာလူမူကြောင်းနဲ့ထွက်ပြေးတိတ်ရှောင်နေရတယ်ပြီးတော့နောက်ဘရင်နေရာကိုရောက်သွားတယ်အဲ့လိုမျိုးဘယ်နေရာကိုရောက်သွားပြီမဲ့လည်းပဲသူ့ရဲ့စိတ်ထားပြောင်းလဲခြင်းမရှိပါဘူး 그러나 사울은 그렇지 못했죠. ဒါပေမဲ့ရှောလူကကြောက်အဲ့လိုမဟုတ် 처음에는 겸손했지만 왕이 된 이후에 2년여의 그 시간이 잠깐 동안에 흐르는 동안에 그는 교만한 사람이 되었습니다. ဆိုပထမတော့ရှောလူတက်တောက်ကြည့်မယ်ဆိုနှိတ်ချခဲ့တယ်ဒါပေမဲ့ဘရင်ဖြစ်သွားပြီးတော့မှနှစ်နှစ်လောက်လဲကြာရောပြန်ပြီးတော့မာန်မာနာတွေပေါ့နော်တက်လာ 환경이 바뀌니까 마음이 높아진 겁니다. ဆိုအဲ့ဒါပါလေကိုနေရတဲ့ပတ်ဝန်းကျင်ပြောင်းလို့ဆိုပြီးတော့မှမာန်မာနာတက်သွားတာ 육신적인 편안함이 주어지니까 권력이 주어지니까 그는 하나님을 버렸습니다. ဆိုခန္ဓာပိုင်းဆိုင်ရာတက်တာတယ်ဘောနော်အာနာလည်းရှိတယ်အဲ့ခါမှာဖះကိုမေ့ပြီးတော့မှဖះကိုစန့်ကျင်တာဖြစ်ပါတယ် 하나님의 말씀을 정면으로 불순종을 했습니다. ဆိုဖះရဲ့နှုတ်ကပတ်တော်ကိုထိတ်တိုက်ပဲဘောနော်မနာခံမှုပြုတာဖြစ်ပါတယ် 그런데 다윗은 한결 같았어요. 끝까지 변함이 없었습니다. ဒါပေမဲ့ဒါဝိဒ်ကြတော့အဲ့လိုမျိုးမဟုတ်အမြဲတမ်းပဲဘောနော်တသဘောတည်းနဲ့ဘောနော်တစ်စိတ်ချင်းနဲ့သွားတယ် 그의 신앙의 비결이 있습니다. ဆိုတော့ဒါဆိုသူအဲ့လိုမျိုးလုံနိုင်တဲ့သူ့အသက်တာရဲ့လှုပ်ဝက်ချက်ဆိုတာရှိတယ် 아버지 양을 칠 때에도 ဆိုတော့ဖခင်ရဲ့တိုးတွေကိုကြည့်ရတဲ့အချိန်ပဲဖြစ်ဖြစ် 광야에서 도망자로 있었을 때에도 ဆိုတော့တောထဲမှာလိုက်ပြေးနေရတဲ့အချိန်ပဲဖြစ်ဖြစ် 왕궁의 왕으로 있었을 때에도 ဆိုတော့နန်းတော်ထဲမှာဘယင်နေရာကိုရောက်သွားတဲ့အချိန်ပဲဖြစ်ဖြစ် 변함없는 하나님 앞에 자기 신앙을 유지할 수 있었던 비결이 있었어요. ဆိုတော့ဘာလို့စိတ်ပြောင်းသွားတာမျိုးစားမဟုတ်ဘဲနဲ့သူ့အသက်တာစောင့်ထိန်နိုင်တယ်လေအဲ့လိုမျိုးစောင့်ထိန်နိုင်တဲ့လှုပ်ဝက်ချက်ရှိပါတယ် 그것이 바로 신전 의식이었습니다. ဆိုတော့အဲ့ဒီအရာပါလဲဆိုရင်ဖခင်ကိုအသိမှတ်ပြုခြင်းဆိုတဲ့သဘောဖြစ်ပါတယ် 항상 범사에 주님을 인정하는 신앙생활을 했던 겁니다. ဆိုတော့ဘာလို့အမြဲဆိုသလိုဘာလို့အစင်မြဲဘာလို့ဖခင်ကိုဘာလို့အားကိုးရဆိုတဲ့အရာမျိုးအဉာဏ်ပညာကိုဘာလို့အမိပြုရဆောင်ဖြစ်ပါတယ် 자신은 하나님의 눈앞에 항상 있다라고 생각한 겁니다. ဆိုတော့ဘာလို့ပြီးတော့မိမိဟာဆိုရင်ဖခင်ရဲ့တကားတော်ရှိမှာပေါ့နော်ရှိနေတယ်ဆိုပြီးတော့မှစဉ်းစားတာမျိုးဖြစ်ပါတယ် 자, 그것이 사실이기 때문입니다. ဆိုတော့ပြီးတော့အဲ့ဒါလည်းအမှန်တရားဖြစ်တဲ့အတွက်ကြောင့် 그것을 인정하고 살았던 거예요. ဆိုတော့အဲ့ဒါကိုအတိမတ်ပြုပြီးတော့မှအသက်ရှင်တာဖြစ်ပါတယ် 항상 기억하고 살았던 အမြဲအောင်မေ့ပြီးအသက်ရှင်တာဖြစ်တယ် 그것이 다윗 신앙의 비결이었던 겁니다. ဆိုတော့အဲ့ဒါကဒါဝိဒ်အသက်တာရဲ့ပေါ့နော်လှုပ်ဝက်ချက်ဖြစ်ပါတယ် 자, 시편 16편 ဆာလန်16 8절입니다. 시편 16편 8절. ဆာလန်16ငွေ10ဖြစ်ပါတယ် 같이 읽겠습니다. သူတို့ကဖေဟာ 자, 내가 여호와를 항상 내 앞에 모심이여. ဆိုတော့မှငါဒီထာဝရဘုရားကိုအစင်မပြတ်မျက်မှောက်ပြု၏လို့ပြောတာပါတယ် 시편 116편 9절입니다. ဆာလန်16ငွေကို ဆာလန်16ငွေကို 같이 읽겠습니다. တွေ့သူတို့ကဖေဟာ 다시 한번 같이 읽겠습니다. နောက်တစ်ခေါက်အတူတူပေါ့နော်ပြန်ပြီးဖတ်ပေးပါ 자, 죄가 왜 반복적인 죄가 왜 그 습관적인 그 죄가 왜 끊어지지 않을까요? ဆိုတော့နော်အပြစ်တွေကိုဘာကြောင့်ထက်ခါလုံမိပြီးတော့မှပေါ့နော်အကျင့်တစ်ခုလိုအဲ့ဒီအပြစ်တွေကိုလုံမိပြီးတော့မှဆွဲနေရတာလေ 일단 그 죄를 자기가 즐기는 겁니다. ဆိုတော့အရင်ဆုံးဒီလူကအဲ့ဒီအပြစ်မှာပျော်မွေ့နေလို့ဖြစ်ပါတယ် 몰래 먹는 떡이 맛있다라는 말이 있는데 ဆိုတော့သူတို့ဘာမသိအောင်စားတဲ့မုတ်ကပိုအရသာရှိရလို့ပြောတဲ့စကားရှိပါတယ် 몰래 짓는 죄가 그 죄를 즐기는 거예요. 몰래 죄를 즐기는 겁니다. ဘာနဲ့အဲ့တိုင်းပဲသူတို့ဘာမသိအောင်အပြစ်တွေလုံနေတယ်ဆိုတော့ဒါအဲ့ဒီအပြစ်ထဲမှာပျော်မွေ့နေပြီဆိုတဲ့သဘောဖြစ် 자신이 ပါတ 그 ယ် 죄를 즐기고 있기 때문에 죄가 끊어지지 않는 겁니다. ဆိုတော့မိမိကိုယ်တိုင်ကအဲ့ဒီအပြစ်ထဲမှာ
뼈 모이네 래 따야네 래 애서로 폈로 미야라 묘사ဖြစ်ပါတယ် 마귀가 그 사실을 알고 결국은 그 죄로 말미암아 매이게 되는 상황이 벌어지게 되는 거예요. စာရမဏကလည်းအဲ့ဒီရဲ့အမှန်တရားကိုပေါ့နော်သိနေတာဖြစ်တယ်ဆိုတော့အဲ့လိုမျိုးသိတဲ့အတွက်ကြောင့်မလို့အဲ့ထဲမှာပဲဆက်ပြီးတော့မှ6လောင်ချီခံထားရအောင်ကိုယ်လုံးမှာဖြစ်ပါတယ် 그 죄가 딱 달라붙어서 떨어져 나가지 않는 겁니다. ဆိုတော့ဘာနဲ့အပြစ်ကလာပြီးတော့မှကတ်တယ်ကတ်ပြီးတော့ပြန်ပြီးတော့ကွာမကြွသွားတော့ဘူးဆိုတာမျိုးဖြစ်ပါတယ် 그러면서 하는 말이 나는 할 수 없다. ဆိုတော့ဘာနဲ့ပြီးတော့ဘယ်လိုပြောလဲဆိုရင်ငါမတက်နိုင်ဘူး 나는 못한다. ငါတော့မရဘူး 그리고 그것을 몰래 몰래 죄를 즐깁니다. ဆိုတော့ဘာနဲ့ပြီးတဲ့အခါမှာဘာနဲ့မသိမသာလေးအပြစ်ထဲမှာပျော်မွေ့နေရမျိုးစားဖြစ်ပါတယ် 자, 그런 완전히 습관화된 죄도 끊어지는 방법이 있어요. ဒါပေမဲ့အဲ့လိုမျိုးအကျစ်ပါနေပြီးပေါ့နော်အဲ့လိုမျိုးအပြစ်ကိုလည်းဖြတ်တောက်လို့ရပါတယ် 아무리 딱 달라붙어 있는 죄도 해결할 수 있는 방법이 있는 겁니다. ဆိုတော့ဘလောက်ပဲကိုလာပြီးတော့မှကတ်နေတယ်ပေါ့နော်အပြစ်မျိုးကြီးဖြစ်နေပါစေအဲ့ဒါတွေကိုခွာချပြီးဖြတ်တောက်လို့ရနိုင်တဲ့နည်းလည်းရှိပါတယ် 먼저는 그 죄가 자기 신앙생활에 얼마나 해가 되는지를 확실히 자기가 인식을 해야 돼요. ဆိုတော့အဲ့လိုမျိုးလုံနိုင်ဖို့အတွက်ဆိုရင်အရင်ဆုံးကိုလုံနေတဲ့အဲ့ဒီရဲ့အပြစ်ကမိမိရဲ့အသက်တာအတွက်ဘလောက်တောင်မှစိုးကျိုးဖြစ်ပေါ်စေတယ်လဲဆိုတာအဲ့ဒါအရင်ပေါ့နော်ကွာသိနိုင်မှုလိုပါတယ် 하나님 앞에 그 죄로 말미암아 영적인 손해가 얼마나 나고 있는지를 자기가 확실히 인식을 해야 됩니다. ဆိုတော့နော်ဖျားခင်ရှေ့မှာအဲ့ဒီပြစ်ဆိုတဲ့အရာကြောင့်နဲ့ကိုယ့်ရဲ့ဝိညာဉ်ပိုင်းဆိုင်ရာဘလောက်တောင်မှအကျိုးရောက်နေတယ်လဲဒါကိုကွာသိဖို့လိုပါတယ် 그리고 스스로 그 죄에서 자기가 돌이키려고 하는 마음이 있어야 되는 거예요. ဆိုတော့ပြီးတဲ့အခါမှာကိုယ်တိုင်အနေနဲ့လည်းပဲအဲ့ဒီအပြစ်တွေကိုဖြတ်တောက်လိုက်ပြီးတော့မှပြန်ပြီးတော့လက်ချင်တဲ့အိတ်စိတ်ရှိဖို့လိုပါတယ် 자, 그런 마음이 없는 상태에서는 하나님이 도와주고 싶어도 도울 수가 없는 겁니다. ဆိုတော့ကိုယ့်ဘက်ကအိတ်စိတ်မရှိဘူးဆိုလို့ရှိရင်တော့ဖျားကကူညီပေးချင်ပေမဲ့ကူညီပေးလို့မရဘူး 스스로가 죄를 즐기고 있고 스스로 죄를 돌이키려는 마음이 없는데 하나님이 어떻게 그 죄를 끊을 수 있게 도와줄 수 있겠어요? ဆိုတော့ကိုယ်တိုင်ကအဲ့ဒီအပြစ်ကိုလောက်ရတာပျော်နေရလေကိုယ်တိုင်ကပြန်ပြီးတော့မှပြင်ချင်တဲ့စိတ်လည်းပဲမဖြစ်လာဘူးအဲ့ဆိုရင်ဖျားကဘယ်လိုကူညီပေးလို့ရမှာလဲ 그래서 사람은 자기에게 얼마나 손해가 나는지를 알면은 다시는 그 짓을 안 하려고 하잖아요. ဆိုပြီးတော့လူဆိုတဲ့အမျိုးကဒါကိုလုပ်ရင်ကိုယ့်အတွက်အကျိုးရောက်တယ်သိလို့ရှိရင်ထပ်မလုပ်ပါဘူး 철저하게 깊은 마음의 상처가 남도록 후회가 되는 일이 그 일을 겪게 되면 다음에 그와 같은 일을 절대 겪고 싶지 않은 마음이 생기는 ဆို 거예요. တော့ကိုယ်စိတ်ထဲမှာတကယ်ကိုပေါ့နော်နဲ့နဲ့ဆိုတာဒဏ်ရာရသွားတယ်ဆိုလို့ရှိရင်အဲ့လိုမျိုးအမှုအကျင့်ကိုနောက်တစ်ခေါက်ထပ်ပြီးတော့မလုပ်ဖို့နေပါတယ် 그래서 얼마나 하나님 앞에 내가 영적으로 손해를 보고 있는지를 철저하게 인식을 하고 알아야 되고 그리고 그 죄로부터 자기가 떠나려고 하는 의지가 있어야지 하나님이 그때부터 도와줄 수가 있는 겁니다. ဆိုတော့ကြောင့်ပေါ့နော်ကွာဒီအပြစ်တွေနဲ့ပတ်သက်ပြီးတော့မှဆိုကိုယ့်ရဲ့ဝိညာဉ်ပိုင်းဆိုင်ရာကိုဘယ်လောက်ထိအကျိုးတွေကိုပေါ့နော်ရုပ်စေတယ်လဲအဲ့ဒီအရာကိုအရင်ဆုံးသိဖို့လိုတယ်ပြီးတော့အဲ့ဒီပြစ်ထဲကနေကွာကြော်ခိုင်းခြင်းတဲ့စိတ်ပေါ့နော်ရှိဖို့လိုအပ်တယ်အဲ့လိုမျိုးကိုယ့်ဘက်ကအဲ့လိုစိတ်တွေဖြစ်မှဖခင်ဘက်ကလည်းကူညီပေးပြီးတော့မှကိုယ်ပြုပြင်ပေးလို့ရမှာဖြစ်ပါတယ် 그리고 철저하게 회개가 되어야 되는 거예요. ဆိုပြီးတဲ့အခါမှာအဲ့ဒီမှာအတိအကျလိုအပ်တဲ့အရာကဘောနော်နှောင်တတရားဖြစ်ပါတယ် 반성으로만 끝나면 이스라엘 백성이 또 악을 행했다라는 그 동일한 사이클이 자기 생애 속에도 반복되는 겁니다. ဆိုတော့နော်ဟိုသုံးသက်ယုံငါဒီလိုမျိုးအပြစ်တွေကိုလုံးမိပါလားငါပြန်ပြင်ရမယ်အဲ့လောက်ပဲပေါ့နော်သုံးသက်ယုံလောက်နဲ့ပဲပြီးသွားမယ်ဆိုလို့ရှိရင်နော်ခုနဣသရေလလူမျိုးတွေလိုမျိုးစားတိတ်မကြဘူးအပြစ်ကိုတစ်ခါပြန်လုပ်တယ်ပြန်ပြီးတော့လုပ်တယ်အဲ့ဒါပဲလဲနေမှာမျိုးစားပေါ့နော်ဖြစ်ပါတယ် 왜 또 악을 행하고 또라는 단어가 계속되냐면 확실한 회개가 없기 때문입니다. ဆိုတော့တဖန်ဒုစရိုက်အပြစ်ကိုပြုတယ်တဖန်ဒုစရိုက်အပြစ်ကိုပြုတယ်ဆိုရင်ပြောထားရမလားအဲ့လိုမျိုးပါကြောက်လဲနေရလဲဆိုရင်သူတို့စီမှာတကယ်စစ်မှန်တဲ့နှောင်တမရှိတဲ့အတွက်ကြောင့်ဖြစ်ပါတယ် 자, 그런데 그 정말 철저한 회개도 하나님을 인정할 때만이 가능한 것이 되는 거예요. ဒါပေမဲ့စစ်မှန်တဲ့နှောင်တဖြစ်ဖို့လည်းပဲခုနရှေ့မှာပြောခဲ့တဲ့အတိုင်းပဲဖះကိုအတိမတ်ပြုတဲ့သူမှသာလုံနိုင်မှာဖြစ်တယ်
내가 하나님 앞에 그 눈앞에 있다라는 사실을 깨닫고 내 죄가 다 하나님 앞에 있다는 사실을 깨달아야지만이 철저한 회개가 됩니다. ဆိုတော့နော်မိမိကဖခင်ရဲ့မျက်မှောက်တော်ရှေ့မှာရှိနေတယ်ငါအပြစ်ကိုလုံမိတဲ့ဒီຢာတွေကဖခင်ရှေ့မှာငါလုံမိနေတာဖြစ်တယ်အဲ့ဒါကိုနားလေသဘောပေါက်မှသာလင်လုံနိုင်မှာဖြစ်ပါတယ် 그런 철저한 회개가 되어지지 않으면 그 죄에서 고통을 받게 되는 거예요. ဆိုတော့ကေစစ်မှန်တဲ့နှောင်တမဖြစ်လာဘူးမလားအဲ့ဆိုရင်အဲ့ဒီအပြစ်ဆိုတဲ့အရာတွေကြောင့်လည်းကိုယ်ပဲနာကျင်ခံစားရမှာဖြစ်ပါတယ် 육신적으로 잘 되어 갈 수 있어서 육신은 편안할 수 있는 일이 있을 수는 있지만은 정말 구원받은 사람이라면 그 죄 가운데 그 영혼은 계속적으로 심한 고통에 시달리게 될 겁니다. ဆိုတော့နော်ခန္ဓာအလိုပြည့်စုံသွားတဲ့အတွက်ကြောင့်ခန္ဓာကောင်းစားတဲ့အတွက်ကြောင့်မလို့ဘုန်းဒီခန္ဓာပိုင်းဆိုင်ရာအရာတော့တောက်တတာဖြစ်ရင်ဖြစ်လိမ့်မယ်ဒါပေမဲ့ဝိညာဉ်ပိုင်းဆိုင်ရာအရာကြတော့အဲ့မှာဘောနော်ကျင့်နေနေနိုင်မှာမဟုတ်ပါဘူး 그런데 육신적으로도 편안하니까 영적으로도 아무런 감각이 없는 사람은 그 사람은 거듭난 사람이 결코 아닌 겁니다. ဆိုတော့ခန္ဓာပိုင်းဆိုင်ရာတတ်တာလို့ဝိညာဉ်ပိုင်းဆိုင်ရာလည်းဘာမှမခံစားရဘူးအဲ့ဒါဆိုရင်တော့ရှင်းပါတယ်အဲ့လူကဒုတိယမွေးဖွားခြင်းမရတဲ့သူဖြစ်ပါတယ် 아브라함을 떠난 롯 소돔성에서 육신적으로는 잘 됐고 육신적으로는 존경을 받고 편안한 삶을 살았습니다. ဆိုတော့အာဗြဟံကိုကြောခိုင်းသွားတဲ့လောတာကိုဘောနော်ကြည့်မယ်ဆိုလို့ရှိရင်ဆိုတော့သူကြောခိုင်းထွက်သွားပြီးတော့သူခန္ဓာပိုင်းဆိုင်ရာတော့တတ်တာနေနိုင်တယ်ဒါပေမဲ့ဝိညာဉ်ပိုင်းဆိုင်ရာကျတော့သူနာကျင်ခံစားနေရဆိုပြီးပြောတာပါတယ် 그러나 그의 심령은 지옥이었습니다. ဆိုတော့သူရဲ့ဝိညာဉ်ကဘယ်လိုဖြစ်နေလဲငရဲတဲ့ကြနေသူလိုခံစားရတာဖြစ်ပါတယ် 결코 평강이 없었습니다. ဆိုတော့ကသူ့မှာငြိမ်သက်ခြင်းတွေမခံစားရဘူးဆိုတာပြောတာဖြစ်တယ် 그래서 진정한 회개도 역시 하나님을 인정할 때 내 죄가 하나님 앞에 있다라는 사실을 내가 인지할 때 가능한 일이 되는 겁니다. ဆိုတော့ကြောင့်ဘောနော်စစ်မှန်တဲ့နောင်တဆိုတာလည်းပဲဆိုမိမိကဖះကိုအတိမတ်ပြုမှသာလေပြီးတော့ခုနပြောခဲ့သလိုစစ်မှန်တဲ့နောင်တရှိမှသာလေဘောနော်ဖြစ်တောက်နိုင်မှာမျိုးစားဖြစ်ပါတယ် 그래서 우리가 잘 아는 탕자의 회개가 그와 같은 겁니다. ဆိုတော့ကျွန်တော်ကောင်းကောင်းသိမှဖြစ်တဲ့ပျောက်တော်ตาဘောနော်သူ့ရဲ့နောင်တအဲ့လိုမျိုးစားလိုရတာဖြစ်ပါတယ် 자신이 잘못 살았다라는 것을 알고 깨닫고 반성했을 때에는 아버지께 돌아오지 않았어요. ဆိုတော့နော်မိမိကလွယ်မဆိုအသက်ရှင်ခဲ့တာပါလားတော်တော်အသုံးမကျတဲ့သူပါလားအဲ့လိုမျိုးသိတဲ့အချိန်သိုံပဲမပြန်လဲသေးပါဘူး 육신적으로 돼지를 치는 종자리에 내려갔습니다. ဆိုတော့နော်ခန္ဓာပိုင်းဆိုင်ရာဟိုဝက်ကြောင်သားဘဝကိုရောက်သွားတယ်လေအဲ့လိုမျိုးစားဟိုကျွန်ဘဝကိုရောက်သွားတဲ့အချိန်ဖြစ်ခဲ့ပါတယ် 만약에 계속해서 사랑하는 육신의 아버지 그리고 정말 하나님 아버지를 그가 떠올리고 기억하고 인정하지 않았다면 여전히 돼지치는 가운데서 고통받으며 쥐염 열매를 먹는 신세로 계속 있었을 겁니다. ဆိုတော့နော်ပြီးတော့အဲ့နေရာမှာလည်းပဲဆိုတော့နော်သူ့ကိုချစ်တဲ့သူ့ရဲ့ဖခင်ကိုပြန်ပြီးတော့မှအောင်မေးတဲ့အရာပြီးတော့ဝိညာဉ်ပိုင်းဆိုင်ရာဖခင်ဖြစ်တဲ့ဖျားသခင်ကိုအောင်မေးတဲ့အရာပေါ့နော်အဲ့ဒါတွေကိုပြန်ပြီးတော့မှသူကအတိမတ်ပြုခြင်းတာမရှိဘူးဆိုလို့ရှင်ဘောနော်ငကိုအတိုင်းဘယ်လိုပဲဖြစ်နေမလဲဆိုတော့အဲ့ဘောနော်ဝက်ကြောင်သားဘဝနဲ့ဝက်ရနေပြီးတော့မှဘောနော်ကျန်တဲ့အစားတွေကိုပဲစားရအဲ့လိုဘဝနဲ့ပဲသွားနေရမှာဖြစ်ပါတယ် 그런데 그가 드디어 아버지를 생각하기 시작했어요. ဒါပေမဲ့လည်းသူ့ကိုကြည့်မယ်ဆိုရင်ဖခင်ကိုပြန်စဉ်းစားလာတယ် 아버지의 마음을 이해하기 시작했습니다. ဆိုတော့ဖခင်ရဲ့စိတ်သဘောကိုသူနားလည်လာပါတယ် 그러면서 점점점 돌아갈 용기가 생겼던 겁니다. ဆိုတော့အဲ့လိုမျိုးနဲ့တဖြည်းဖြည်းနဲ့အဖေစီကိုပြန်သွားရမယ်အဲ့စိတ်ပေါ့နော်ဖြစ်လာ 그리고 ခဲ့ပါတ 드디어 ယ် 스스로 일어서서 아버지께로 돌아가게 된 겁니다. ဆိုတော့အဲ့လိုမျိုးနဲ့သူကိုယ်တိုင်ထိုက်ရပြီးတော့မှဖခင်စီကိုပေါ့နော်ပြန်သွားပါတယ် 그리고 아버지 앞에서 고백하기를 내가 하나님 아버지께 죄를 범했다라고 고백합니다. ဆိုပြီးတော့သူဖခင်စီရောက်ပြီးတော့မှသူဝန်ခံတဲ့အခါမှာလည်းပဲကျွန်တော်ကအဖခမဲတော်ရှေ့မှာအဖဖျားသခင်ခမဲတော်ရှေ့မှာအပြစ်ကိုပြုမိပါတယ်ဆိုပြီးပြောခဲ့ပါတယ် 진정한 회개는 하나님을 인정할 때 하나님의 눈앞에 내 죄가 다 드러나 있다는 사실을 인식하고 그것을 인정할 때 회개가
있을 수 있는 겁니다. 이루어질 수 있습니다. ဆိုတော့ကြောင့်ဘောနော်စစ်မှန်တဲ့နောင်တဆိုတဲ့အရာကကွာဖះကိုဘောနော်အတိမတ်ပြုတဲ့အချိန်ပြီးတော့မိမိပြုတဲ့အပြစ်တရားဖះရှိမှဘောနော်ထင်ရှားနေတယ်ဆိုတဲ့အရာအဲ့ဒါတွေကိုအတိမတ်ပြုနိုင်တဲ့အချိန်မှာစစ်မှန်တဲ့နောင်တပါဘောနော်ရှိမှဖြစ်ပါတယ် 다윗도 살인죄와 간음죄를 지었습니다. ဆိုတော့ဒါဝိလည်းပြောမယ်ဆိုရင်လူအသက်ကိုတတ်တဲ့ပြေးသူမရအောင်ပြစ်မှာတဲ့အပြစ်ကိုကျူးလွန်ခဲ့ပါတယ် 그리고 내가 죄악 중에 출생했다고 죄인 중에 모태에서부터 내가 멀어졌다라고 고백을 ဆို 했습니다. ဘောနော်ပြီးတဲ့အခါမှာအပြစ်တွေထဲကနေသူမွေးဖွားလာခဲ့တယ်အမိဝန်ကလေးကနေစပြီးတော့မှလမ်းလွဲခဲ့တယ်သူကိုယ်တိုင်ဘောနော်ဝန်ခံခဲ့ပါတယ် 그러나 처음에는 그는 자기의 죄를 숨겼습니다. ဆိုတော့ဒါပေမဲ့သူပထမပိုင်းမှာဘာလုပ်လဲသူအပြစ်တွေကိုသူဖုံးကွယ်ခဲ့ပါတယ် 그러나 하나님이 아시죠? ဒါပေမဲ့ဖျားသခင်ကသိနေပါတယ် 숨기울래야 숨기울 수가 없는 ဆို 겁니다. တော့ဖုံးကွယ်ခြင်းလဲဖုံးကွယ်လို့မရပါဘူး 자, 하나님이 약 7, 8개월 정도를 기다려 주셨어요. ဆိုတော့အဲ့မှာဖျားသခင်က9လ10လဆိုတဲ့အချိန်ပေါ့နော်သူတို့ခွင့်ပြုပေးခဲ့ပါတယ် 나단 선지자를 보낼 때까지 왜 기다려 주셨을까요? ဆိုတော့ prophet Nathan ကိုဆင်လွတ်တဲ့အချိန်အထိစောင့်ဆိုင်ပေးတယ်ဒီဘာကြောင့်စောင့်ဆိုင်ပေးတာလဲ 스스로 회개할 수 있는 기회를 주셨습니다. ဆိုတော့ကိုယ်သိစိတ်နဲ့ကိုယ်နောင်တရလာတဲ့အရာဖြစ်ဖို့အတွက်ဖြစ်ပါတယ် 그런데 끝까지 숨기는 그 과정 속에서 다윗의 마음은 비 내리지 않는 마른 논처럼 갈라져 갔습니다. ဆိုတော့ဒါပေမဲ့အဆုံးထိတိုင်အောင်ဖုံးကွယ်တဲ့အရာမျိုးပေါ့နော်လုံနေတာဖြစ်တဲ့အတွက်ကြောင့်ဒါဝိဒ်ရဲ့ဆက်ရဆိုလို့ရှိရင်ဟိုမိုးမရွာဘဲနဲ့သွေးချောက်နေတဲ့မြေလိုမျိုးစားပေါ့နော်ဖြစ်ခဲ့ပါတယ် 자, 육신적으로는 편안한 삶을 살고 있었죠. ဆိုတော့သူ့အနေထားကိုကြည့်ခန္ဓာပိုင်းဆိုင်ရာတတ်တောက်တတ်တာနေနေရပါတယ် 왕궁에 좋은 음식을 먹고 좋은 옷을 입고 좋은 환경 속에서 편안하게 있었습니다. ဆိုတော့ဘောနော်နန်းတော်ထဲမှာတကယ်ကောင်းတဲ့အစားအစာတွေဘောနော်တကယ်ကောင်းတဲ့ဝတ်စားတွေဝတ်ပြီးတော့မှတတ်တောက်တတ်တာနဲ့ဘောနော်နေနေရမယ့်အနေထားဖြစ်ပါ 그러나 တယ် 그의 심령은 지옥이었습니다. ဒါပေမဲ့သူ့စိတ်ဝိညာဉ်ကကြတော့ငရဲကြနေတယ်လို့ခံစားရတာဖြစ်တယ် 기쁨이 없었어요. ။ဘာကြောင့်လဲဝမ်းမြောက်မှုမရှိတာမျိုးစားဖြစ်ပါတယ် 그 마음으로 하나님을 찬양할 수 없었습니다. ။ဆိုတော့အဲ့လိုစိတ်နဲ့ဖះကိုချီးမွမ်းလို့မရပါဘူး 그와 같은 심령의 상태로 하나님을 증거할 수 없었습니다. ။ဆိုတော့နော်အဲ့လိုမျိုးစားအခြေအနေနဲ့ဖះကိုတက်တည်လဲပြနိုင်မှာမဟုတ်ဘူး 다윗을 사랑하시는 하나님이 나단 선지자를 보내주신 거예요. ။ဆိုတော့ကြောင့်ဒါဝိဒ်ကိုချစ်တဲ့ဖះသခင်ဆိုရင် prophet Nathan ကိုဆီလို့ပေးခဲ့တာဖြစ်ပါတယ် 나단 선지자의 책망을 듣고 다윗은 기다렸다는 듯이 하나님 앞에 무릎을 꿇었습니다. ။ဆိုတော့ prophet Nathan ရဲ့တည်င်းကိုကြားလဲကြားအောင်ပေါ့နော်ဒါဝိဒ်ကဆိုလို့ရှိရင်စောင့်နေတယ်ဆိုတဲ့ပုံစံမျိုးစားနဲ့တန်းပြီးတော့ဒူးထောက်ခဲ့တာဖြစ်ပါတယ် 그는 즉시 하나님 앞에 엎드려서 옷을 찢고 죄를 날리며 머리카락을 쥐어 뜯었어요. ။ဆိုတော့နော်အဲ့မှာသူချစ်ချင်းပဲဘောနော်ခါတဲ့ဖျားခင်ရှေ့မှာဆိုတော့သူ့ရဲ့ဘောနော်အဝတ်အစားတွေကိုဆွဲဖြဲပလိုက်ပြီးတော့မှပြာကိုလောင်းချပြီးတော့တကယ်ကိုဘောနော်နောင်တရခဲ့ဆိုတာတွေ့ရပါတယ် 그리고 내 죄가 하나님 앞에 있나이다. ။ဆိုတော့ပြီးတော့ဘယ်လိုပြောလဲဆိုရင်ကျွန်ုပ်ပြာဖျားခင်ရှေ့မှာရှိပါတယ် 내 심령을 다시 창조해 주십시오. ။ဆိုတော့ဘောနော်ကျွန်တော်ရဲ့စိတ်သဘောကိုတစ်ဖန်အသစ်ဖန်ဆင်းပေးပါ 다시금 기쁨을 허락해 달라고. ။ဆိုတော့ကပြန်ပြီးတော့မှဝမ်းမြောက်မှုတွေကိုပေးပါဆိုတဲ့သဘောဖြစ်ပါတ 주님을 ယ် 찬양할 수 있는 심령이 되게 해달라고. ။ဆိုတော့ဖျားကိုတကယ်စစ်မှန်တဲ့စိတ်နှလုံးသားနဲ့ချီးမွမ်းနိုင်တဲ့စိတ်သဘောအသစ်ကိုပြန် 하나님을 ပေးပါ 증거하는 입술이 되게 해달라고. ဆိုဖះကိုပြန်ပြီးတော့တက်သေးပြနိုင်တဲ့နှုတ်ဖြစ်အောင်လုပ်ပေးပါ 하나님과 깊은 교제의 관계로 다시 회복되기를 진심으로 원했던 겁니다. ဆိုဖះသခင်နဲ့ပြန်ပြီးတော့မှနက်နဲ့မိသားရပြုလို့ရတဲ့အခြေအနေကိုပေါ့နော်ပြန်လို့ချင်တာဖြစ်ပါတယ် 자, 회개는 하나님을 인정하고 하나님 앞에 내 죄가 드러나 있다는 사실을 자기가 인식할 때 그 죄가 끊어지게 돼 있고 회개가 진정한 회개가 되게 돼 있는 겁니다. ဆိုတော့ကြောင့်နောင်တဆိုတဲ့အရာကကိုယ်ဖះကိုအတိမတ်ပြုမှာကိုလုပ်တဲ့အပြစ်တရားဖះရှိမှရှိနေတယ်ဆိုတဲ့အရာကိုကိုသိမှသာလင်တကယ်စစ်မှန်တဲ့နောင်တပေါ့နော်ရှိလာတာဖြစ်ပါတယ် 저희 아버님 얘기를 간혹 한 적이 있습니다. ဆိုတော့ကျွန်တော်ဖခင်ရဲ့အကြောင်းလည်းပဲကျွန်တော်မကြာခဏပေါ့နော်ပြောမှုပါတယ် 제가
이 죄를 하나님을 인정할 때, 하나님을 인식할 때 죄가 끊어진다라는 것을 설명할 때 간혹 예를 들어서 설명을 드렸었습니다. ဆိုတော့နော်ကျွန်တော်အနေနဲ့ဟိုအပြစ်ဆိုတဲ့အရာကကိုယ့်ဖះကိုအတိမတ်ပြုမှာပေါ့နော်ခါရဲဟိုဖះကိုကိုယ်ကလက်ခံနိုင်မှသာလင်ဒီအပြစ်တရားတက်တောက်နိုင်မယ်နောင်တလည်းပဲပေါ့နော်ရနိုင်မယ်အဲ့ဒီအကြောင်းအရာတွေကိုပြောတိုင်းမှာကျွန်တော်ဖခင်အကြောင်းကျွန်တော်ပြောမှုပါတယ် 자, 구원 받으시기 전에 술, 담배를 엄청 많이 하셨어요. ဆိုတော့ကေတင်ချင်းမရခင်ကအရက်ဆေးလိတ်အရန်ကိုပေါ့နော်တုံးဆွဲခဲ့တာဖြစ်ပါတယ် 근데 구원 받으신 이후에는 술은 딱 끊어졌습니다. ဆိုတော့ဒါပေမဲ့ကေတင်ချင်းရချင်းမှာအရက်ကတန်းပြီးတော့ပြတ်သွားပါတယ် 그렇게 좋아하는 술을 드시지 않은 거예요. ဆိုတော့ပြောမယ်ဆိုရင်အဲ့လောက်ထိကြိုက်နှစ်သက်တဲ့အရက်ဖြစ်ခဲ့တယ်ဒါပေမဲ့မတော့တော့ဘူး 그런데 담배가 끊어지지 않았습니다. ဒါပေမဲ့မပြတ်တာကဆေးလိတ်ဖြစ်ပါတယ် 여전히 교제도 나가시고 주일도 참석하시고 말씀을 배우셨지만은 죄는 담배가 끊어지지 않는 거예요. ဆိုတော့နော်မိသားရလဲသွားနေတယ်တွင်းနေနေအစီအစဉ်တွေမှာလည်းပဲပါဝင်နေပေါ့နော်အဲ့လိုမျိုးအတူမိသားရပြပြီးပါဝင်နေပေမဲ့လည်းအဲ့ဆေးလိတ်ကိုသူဖြတ်လို့မရဘူးဖြစ်နေ 수십 년 그렇게 술을 드셨는데 술은 끊어졌는데 담배가 안 끊어지는 겁니다. ဆိုတော့နော်နှစ်တော့ကြာပေါ့နော်အရက်ကောဆေးလိတ်ကိုတောက်သုံးလာတာဖြစ်တယ်ဒါပေမဲ့ကေရချင်းရချင်းမှာအရက်တော့ပြတ်သွားပြီမဲ့ဆေးလိတ်ကမပြတ်ဘူးဖြစ်ပါတယ် 그런데 어느 날 당신이 입으로 간증을 하시는 거예요. ဆိုတော့နော်တနေ့လေးကြာတော့တက်တေခံတာဖြစ်ပါတယ်သူနှုံနဲ့ 아, 나 이제 담배 끊었다. ဆိုတော့နော်ငါဆေးလိတ်ဖြတ်လိုက်ပြီ 우리는 다 알고 있었습니다. 가족들은 ဆိုတော့ကျွန်တော်မိသားစုတွေဆိုအကုန်သိတယ်လေ 아무리 담배 안 핀 것처럼 흉내를 내도 조치를 취해도 옆에 있는 사람 다 알아요. ဆိုတော့နော် तू ဘလောက်ပဲစိတ်လိမ့်မတောက်တဲ့သူလိုမျိုးစားပေါ့နော်လိုက်ပြီးတော့မှသူ့ကိုယ်သူဖုံးကွယ်ပြီးဖုံးအုပ်ပြီးတော့မှပေါ့နော်ခါတခြားအနက်နေထွက်အောင်လှုပ်လဲပဲဘေးကသူကသိရဲတာ哦 이제 기다려 드린 겁니다. ဆိုတော့သူ့ကိုဒီတိုင်းစောင့်ပေးတာပဲရှိပါတယ် 어떻게 해서 그 담배가 끊어지게 됐는지를 간증을 하시는 거예요. ဆိုတော့နော်အလို့နဲ့တနေ့လဲကြာတော့ဆေးလိပ်ပါပြတ်သွားတယ်ပေါ့နော်အဲ့ဒါကို तू ကတက်တေခံတာဖြစ်ပါတယ် 그날도 어김없이 항상 담배를 피던 장소를 가셨다는 거예요. ဆိုတော့ဒါပေမဲ့အဲ့နေ့လည်းပဲဘောနော်သူငကိုတောက်နေကြနေရအောင်သွားခဲ့တယ်ဆိုပြီးပြောပါတယ် 담배를 딱 피고 있는데 한 모금을 다 빨고 연기를 품으면서 하늘을 바라보게 되었답니다. ဆိုတော့နော်အဲ့နေ့မှလည်းဘယ်လိုလဲဆိုရင်ဆေးလိပ်တောက်ဖို့အတွက်ပေါ့နော်သူသွားနေကြနေရအောင်သွားတယ်သွားရင်းနဲ့မှဆေးလိပ်ကိုပေါ့နော်အထဲကိုခါတယ်သွင်းလိုက်ပြီးတော့မှပြန်ထုတ်တဲ့အချိန်ကောင်းကင်ကိုပေါ့နော်သူကြည့်ခဲ့တာဖြစ်ပါတယ် 그런데 마치 하늘에서 하나님이 자신을 딱 내려다보는 느낌이 마음에 싹 들어오더라는 거예요. ဆိုတော့အဲ့ဒီအချိန်မှာကောင်းကင်ကနေပြီးတော့မှဖခင်ကသူ့ကိုကြည့်လိုက်တယ်ဆိုတဲ့ခံစားချက်ပေါ့နော်ဖြစ်သွားတယ်ဆိုပြီးပြောပါတယ် 하나님이 이렇게 쭉 내려다보고 계시는구나. ဆိုတော့နော်အဲ့မှာဖခင်ကငါ့ကိုငုတ်ကြည့်နေတာပါလားငါ့ကိုကြည့်နေတာပါလားအဲ့ဒါကိုသူခံစား 그동안 တယ် 하나님이 그렇게 계속 내려다보고 계셨었구나. ဆိုတော့ဆိုရင်ကျန်တဲ့ချိန်တွေမှာလည်းပဲငါဘုနော်သူတစ်ပါးမသိအောင်တောက်ခဲ့ဒါလည်းဖခင်အကုန်တွေးခဲ့မှာပဲ 나는 사람의 눈만 피하면 괜찮은 줄 알았는데 ဆိုတော့ငါလူတွေရဲ့မျက်စိကိုရှောင်နိုင်ရပြီလို့ထင်ခဲ့တာ 하나님이 나를 내려다보고 ဒါပေ 계셨었구나. မဲ့ဖခင်သခင်ကကြတော့ငါဒီလိုမျိုးစားတောက်နေတော့ကြည့်နေတာပါလား 그 마음이 쏙 들어오니까 담배를 그 자리에서 다 분질러 버리고 버리게 됐다는 거죠. ဆိုတော့အဲ့စိတ်လဲဝင်သွားတော့အဲ့ဒီအချိန်အဲ့နေရာမှာပဲအဲ့စိတ်လိုက်ကိုချိန်မွပြီးတော့မှအကုန်ဖြတ်တောက်လိုက်နိုင်တယ်ဆိုပြီးပြောပါတယ် 매 수십 년 딱 인이 박힌 그 죄도 하나님을 인정할 때 내가 하나님 앞에 있다라고 하는 그 사실을 인식할 때 그 죄는 끊어지게 돼 있는 거예요. ဆိုတော့အဲ့ဒါပါလေနှစ်ပေါင်းမြောက်များစွာအယိုးဆွဲနေပြီပြောချင်အကျင့်တော်ကပါနေပြီလေအဲ့လိုမျိုးအရာဖြစ်လဲပဲကိုကတကယ်ပဲဖះကိုအတိမတ်ပြုတ်နိုင်တယ်ဆိုအဲ့အချိန်မှာတန်ပြီးဖြတ်တောက်နိုင်မယ်ဆိုတာဖြစ်ပါတယ် 요셉의 종으로 있었던 그 보디발의 집에 가정 총무로 모든 일을 다 도맡아서 일할 때 ဆိုတော့နော်ဒီရောတဲ့ကိုကြည့်မယ်ဆိုလို့ရှိရင်လည်းပဲအဲ့တိုင်းပဲလေသူပေါ်တိပါရဲ့အိမ်မှာပေါ့နော်တခါတဲ့သွားပြီးတော့မှအုတ်ချုပ်ရတဲ့နေရာအထိမှရောက်ပြီးတော့မှသူအလုံးလုံးနေတဲ့အချိန် 그 보디발의 아내가 젊은 요셉을 사랑했습니다. ဆိုတော့နော်ပေါ်တိပါရဲ့မိန်းမက
ငယ်နုပြိုတဲ့ဒီရောတက်ကိုပေါ့နော်သဘောကျပြီးတော့မှချစ်မြတ်နိုးတာဖြစ်ပါတယ် 끈질기게 죄를 지차고 쫓아다녔습니다. ဆိုပြီးတဲ့ကမှာအဆက်မပြတ်ပဲအပြစ်လုပ်မယ်ဆိုပြီးတော့မှပေါ့နော်ခါတဲ့ဆွဲဆောင်တာဖြစ်ပါတယ် 그런데 끝내는 요셉은 아무도 없는 그런 그 집안에 그 보디발의 아내가 자신을 붙잡을 때 옷을 벗어서 던져버리고 도망쳐 나오고 그 죄를 짓지 않음으로 말미암아 그 보디발의 아내의 요구를 들어주지 않음으로 말미암아 모함을 받아서 감옥에 들어가는 일이 벌어지게 됩니다. ဆိုတော့ပြီးတော့အဲ့လိုမျိုးနဲ့တကယ်ပေါ့နော်ကြီးမားတဲ့အရာတစ်ခုကကြတော့ဆိုတော့နော်အိမ်မှာဘယ်သူမှမရှိတဲ့အချိန်ပေါ့နော်ဖြစ်တဲ့အဲ့လိုမျိုးအချိန်မှာဒီပေါ်တိဖာရဲ့မိန်းမကထပ်ပြီးတော့မှရောသက်ကိုပေါ့နော်ဆွဲဆောင်တာဖြစ်တယ်အဲ့လိုမျိုးဆွဲဆောင်ပေမဲ့လည်းပဲ तू ကအဲ့ဒီအပြစ်ကိုမပြုတ်မိဘူးအတွက်သူ့ရဲ့အညိုချစ်ပြီးတော့မှထွက်ပြေးပေါ့နော်တင်းရှောင်ခဲ့တယ်အဲ့လိုမျိုးထွက်ပြေးတင်းရှောင်လိုက်တဲ့အတွက်ကြောင့်မလို့သူနဲ့အတူဒီအပြစ်ကိုမလုပ်တဲ့အတွက်ကြောင့်မလို့သူ့ပေါ်မှာအပြစ်တွေကိုပုံချတဲ့အတွက်ထောင်ထဲကြတဲ့အရာမျိုးသားပေါ့နော်ဖြစ်ခဲ့ပါတယ် 그 보디발의 아내의 요구를 들어줬다라면 어쩌면은 요셉은 더욱더 편안한 삶을 살 수 있었을 겁니다. ဆိုပြီးတော့အဲ့နေရာမှာဒီပေါ်တိပါမိန်းမဆွဲဆောင်တဲ့အရာကိုရောသက်ကနားထောင်ပေးလိုက်တယ်သူ့အလိုလိုက်ပေးလိုက်တယ်ဆိုရင်ခန္ဓာပိုင်းဆိုင်ရာတတ်တာနေရမှာဖြစ်ပါတယ် 눈 한번 딱 감고 그 요구를 들어주면 자신은 더 출세했을 수 있었을 거예요. ဆိုတော့နော်တစ်ချိန်လောက်မျက်လုံးမိတ်နာပိတ်နေလိုက်ပြီးတော့မှငြိမ်ခံလိုက်မယ်ဆိုလို့ရှိရင်ဘောနော်သူပို့ပြီးတော့မှကြော်ကြားသွားတဲ့အရာဖြစ်နိုင်ပါတယ် 그런데 그 집요한 그 보디발의 아내의 요구를 거절함으로 말미암아 도리어 고난이 닥쳤습니다. ဆိုတော့ဒါမဲ့လည်းပဲအဲ့ဒီပေါ်တိပါမိန်းမရဲ့တောင်းဆိုတဲ့အရာကိုညှင်းပယ်တဲ့အတွက်ကြောင့်ဒုက္ခတွေအကြီးအကျယ်တွေ့ခဲ့ရပါတယ် 누명을 뒤집어 썼어요. ဆိုတော့နော်သူ့ပုံမှာပြန်ပြီးတော့မှအပြစ်တွေပုံချခဲ့တယ် 모함을 받은 겁니다. ဆိုတော့မတရားခံရတာမျိုးစားဖြစ်ပါတယ် 그래서 깊은 감옥에 갇히게 되었습니다. ဆိုတော့အဲ့လိုမျိုးနဲ့ပုံမောင်မိုက်တဲ့ထောင်ထဲမှာပေါ့နော်အပိတ်ထားခံခဲ့ရပါတယ် 자, 그런 어쩌면은 쉽게 마음이 흔들릴 수 있는 어쩌면 그럴 죄를 눈 한번 질끔 갖고 지을 수 있었던 그런 상황에서도 요셉은 그 죄를 이겨낼 수 있었는데 그 죄를 이길 수 있었던 비결이 무엇인지 아십니까? ဆိုတော့အဲ့နေရာမှာလည်းပြောရမယ်ဆိုရင်ဟိုလွယ်ကူကူတောင်းတအောင်ဆိုလဲကျသွားနိုင်တာမျိုးစားဖြစ်တယ်လေဆိုတော့နော်တစ်ချက်မျက်နှာလွဲလိုက်မယ်ဆိုလို့ရှိရင်ဆိုတော့ဒီအပြစ်ကိုပေါ့နော်လှုပ်လိုက်နိုင်တယ်ဒါပေမဲ့လည်းပဲအဲ့ဒီအချိန်တွေမှာလည်းပဲရောသက်ကအောင်မြင်ကျော်လွှားနိုင်ခဲ့တယ်ဒါဆိုအဲ့လိုအချက်ကဘာဖြစ်မလဲ 우리가 죄를 짓는 것은 사람에게 죄를 짓는 게 아니에요. ဆိုတော့ကျွန်တော်ကအပြစ်လှုပ်လိုက်တယ်အဲ့လူအပေါ်မှာအပြစ်ကိုလှုပ်မိလိုက်တယ်ဆိုတာမျိုးမဟုတ်ပါဘူး 그렇게 생각하니까 그 죄에서 벗어날 수 없는 겁니다. ဆိုတော့အကယ်အဲ့လိုစဉ်းစားရင်အဲ့ဒီအပြစ်ထဲကနေရုံထွက်နိုင်မှာမဟုတ်တော့ 사람에게 죄를 짓는다고 생각하니까. ဆိုတော့လူအပေါ်မှာပဲအပြစ်လှုပ်မိတယ်လို့စဉ်းစားတယ် 그럴 수 있지. ဘာလို့အဲ့လိုဖြစ်နိုင်တာပဲလေအဲ့လိုစဉ်းစားနေနိုင်တယ်ပြီးတော့ဘယ်လိုလုပ်မလဲဆိုရင်ငါပဲလုပ်တာ 그렇게 사는데 လူတိုင်းအဲ့လိုပဲနေကြတာပဲ 이렇게 생각하는 겁니다. အဲ့လိုမျိုးပြန်တွေးရော 그러니까 그 죄를 이겨낼 수 없는 거예요. ဆိုတော့အဲ့လိုမျိုးခံယူချက်မျိုးဆိုရင်အဲ့လူကဘယ်တော့မှအပြစ်ကိုအောင်နိုင် 그 မှာမ 죄를 ဟုတ် 끊지 못하는 겁니다. ဆိုတော့ဘာလို့ဘယ်တော့မှအပြစ်ကိုဖျက်တောက်နိုင်မှာမဟုတ် 자기 주변에 있는 사람하고 비교하기 때문인 거예요. ဆိုတော့ဘေးမှာရှိတဲ့သူတွေနဲ့ပဲလိုက်နိုင်ရှင်ပြီးတော့မှသူတို့လုပ်တဲ့အတွက်ကိုလည်းလုပ်တယ်အဲ့ပုံစံမျိုးပဲလုပ်နေတယ် 그러나 우리가 짓는 죄는 하나님께 죄를 짓는 것이다라고 인식을 하게 되면은 죄가 끊어지게 되고 죄를 피할 수 있는 힘이 생기는 겁니다. ဆိုတော့ဒါပေမဲ့အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ကဖះရှိမှအပြစ်ကိုလုံးမိနေတယ်ဖះကိုအပြစ်လုံးမိနေတယ်အဲ့လိုမျိုးစားတာခံယူနိုင်မယ်အသိမဲ့ပြုတ်နိုင်တယ်ဆိုလို့ရှိရင်အဲ့ဒီအပြစ်တရားပြတ်တောက်မှာဖြစ်ပါတယ် 자, 창세기 39장 ဘာဝကျ39 9절 10절입니다. ငယ်9နဲ့10 자, 같이 읽겠습니다. 주가ဖះ 10
자, 죄를 소극적으로 이기는 방법은 그 죄를 지을 수 있는 환경을 피하는 겁니다. ဆိုတော့နော်ဒီအပြစ်နဲ့ပတ်သက်ပြီးတော့မှဆိုတော့နော်အလွယ်ရှောင်နိုင်တဲ့နီလန်တစ်ခုကပါလဲဆိုလို့ရှိရင်အဲ့ဒီအပြစ်ကိုလုံမိနိုင်တဲ့ပတ်ဝန်းကျင်မှာကိုကမနေတဲ့နီလန်ဖြစ်ပါတယ် 그 환경을 만들지 않는 거예요. ဆိုတော့အဲ့လိုမျိုးပတ်ဝန်းကျင်အခြေအနေကိုကိုကမဖန်တီးတာမျိုးစား 자, 그러나 그것은 소극적인 ဆို 방법입니다. တော့ဒါမဲ့လည်းပဲဒါအလွယ်ဖြစ်ရှင်းတဲ့နီလန်မျိုးစားဖြစ်ပါတယ် 그 죄를 완전히 피하고 그 죄에서 멀어질 수 있는 방법은 하나님 앞에 내가 죄를 짓는 거다라는 인식인 거예요. ဆိုတော့မအပြစ်ကိုလုံးဝရှောင်တိန်နိုင်တဲ့နီလန်ပေါ့နော်အပြစ်ကိုလုံးဝမလုပ်တော့ဘဲနေနိုင်တဲ့နီလန်ကငါဖျားသခင်ရဲ့ရှေ့မှာဒီအမှုရာတွေပြုတ်နေတယ်အဲ့လိုခံယူနိုင်မှသာလျှင်ရမှာဖြစ်ပါတယ် 내가 짓는 죄는 하나님께 죄를 짓는 거다. ဆိုတော့ငါအပြစ်လုပ်လိုက်တယ်ငါဖျားကိုလုပ်နေရဖြစ်တယ် 사람에게 죄를 짓는 게 아니고 လူကိုလုပ်တာမဟုတ်အဲ့လို 내게 သွား 죄를 လုပ်တာ 짓는 게 아니고 ကိုပြန်လုပ်တာလည်းမဟုတ် 하나님께 죄를 짓는 ငါ 거다. ဖျားသခင်ကိုအပြစ်လုပ်နေတယ် 자, 그런 인식이 딱 자리 잡으면 그 사람은 죄로부터 해방감을 얻을 수 있을 겁니다. ဆိုတော့ကိုကအဲ့လိုမျိုးစားတာခံယူနိုင်မယ်ဆိုရင်အဲ့အပြစ်ဆိုတဲ့အရာတွေထဲကနေကွာလွတ်မြောက်လာမှာဖြစ်ပါ 죄로부터 တယ် 자유함을 느낄 수 있을 ဆိုတော့အ 겁니다. ပြစ်ဆိုတဲ့အရာတွေကနေကွာလွတ်ခြင်းအခွင့်ကိုခံစားရမှာဖြစ်တယ် 내가 어찌 이 큰 악을 행하여 하나님께 득죄하리이까. ဆိုတော့အခုဒီမှာလည်းပဲဘောနော်အီကြီးမားသောအပြစ်ကိုပြုပြီးတော့မှဖျားကိုဘောနော်အဘယ်သို့ပြစ်မှာမလဲဆိုတဲ့အရာ 자, 그리스도 예수의 좋은 군사가 되려면 자, 깨끗한 사람이 되어야 됩니다. ဆိုတော့ခရစ်တော်ယေရှုရဲ့ကောင်းသောစစ်သူရဲ့တယောက်ဖြစ်ဖို့အတွက်ဆိုရင်မိမိရဲ့အသက်တာကသက်ရှင်စင်ကြယ်နေဖို့လိုပါတယ် 하나님이 쓰시는 사람은 돈 많고 많이 배우고 능력 있는 사람이 아니에요. ဆိုတော့ဖျားကဖျားသုံးတဲ့သူတွေကိုဘောနော်ကြည့်မယ်ဆိုရင်ဟိုပတ်သက်ချမ်းသာနေတာတို့ပညာတွေတအားတက်နေတာတို့အပြောကောင်းတာတို့အဲ့လိုမျိုးလူတွေကိုသုံးတာမဟုတ်ပါဘူး 큰 집에는 금그릇과 은그릇이 있습니다. ဆိုတော့ကြီးစွာသောအိမ်မှာဘောနော်ဒီခွက်တွေကအမျိုးမျိုးဘောနော်ရွှေ 나무 ကွဲ 그릇도 ငွေ 있고 질그릇도 ပြီး 있습니다. တော့တက်သားနဲ့လှုပ်ထားတဲ့ခွက်တွေရောရွှွနဲ့လှုပ်ထားတဲ့ခွက်တွေရောရှိမှဖြစ် 그러나 ပါတယ် 아무리 금그릇 은그릇이라 할지라도 ဆိုတော့ဒါပေမဲ့ဘလောက်ပဲရွှေနဲ့လှုပ်ထားတဲ့ခွက်ပဲဖြစ်ဖြစ်ငွေနဲ့လှုပ်ထားတဲ့ခွက်ပဲဖြစ်ဖြစ် 깨끗하지 못하면 쓰임 받지 못해요. သက်ရှင်စင်ကြယ်ခြင်းမရှိရင်သုံးလို့မရပါဘူး 그러나 나무 그릇 질그릇이라 할지라도 ဒါပေမဲ့လည်းတက်သားနဲ့ပြုလုပ်ထားတဲ့ခွက်ပဲဖြစ်ပါစေဒီရွှွနဲ့လှုပ်ထားတဲ့ခွက်ပဲဖြစ်နေပါစေ 깨끗하면 주인의 쓰심에 합당한 자가 되는 ဆို 겁니다. တော့ဘောနော်သက်ရှင်နေတယ်ဆိုလို့ရှိရင်ပိုင်ရှင်ကဘောနော်အသုံးတဲ့မှာဖြစ်ပါတယ် 내가 깨끗하지 못한 상태에서 하나님을 위해서 살아가는 그 행하는 그 모든 일들은 사실은 하나님과 상관없는 일이 될 겁니다. ဆိုတော့အကေကွာသက်ရှင်တဲ့အသက်တာမဟုတ်ပဲနဲ့ဖျားအတွက်အသက်ရှင်ပြီးတော့မှလှုပ်ဆောင်နေမယ်အဲ့ဒါဆိုလို့ရှိရင်ဖျားနဲ့မဆိုင်တဲ့မှုတွေဖြစ်ပါတယ် 합당한 예배가 되지 못할 겁니다. ဆိုတော့ဘောနော်ကိုင်းညီတဲ့ဖျားလက်ခံလို့ရတဲ့ရစ်ပူဇော်ခြင်းမဖြစ်တော့ဘူး 하나님과 상관없는 일이 되며 하나님께 드려지지 않는 예배가 되는 거예요. ဆိုတော့ဖျားနဲ့လည်းပဲမဆိုင်တယ်လို့ဖျားကိုရစ်ပူဇော်တဲ့အရာလည်းပဲဘောနော်မဟုတ်တော့ပါဘူး 그래서 정말 주님이 다시 오시기를 사모하는 사람이라면 ဆိုတော့အဲ့အတွက်ကြောင့်ဖျားတစ်ဖန်ပြန်ကြွလာမယ့်အရာကိုကွာမျော်လင့်တောင်းတနေတဲ့သူတယောက်မှန်တယ်ဆိုရင် 그리고 그 주님을 기다리는 사람이라면 ပြီးတော့အဲ့သခင်ဖျားကိုစောင့်ဆိုင်နေတဲ့သူမှန်တယ်ဆိုရင် 주님과 같이 자기 자신을 깨끗하게 지켜야 됩니다. ဆိုတော့ဖျားသက်ရှင်သည့်ဤတူမိမိကိုယ်ကိုယ်လည်းပဲသက်ရှင်အောင်စောင့်ထိန်ရမှာဖြစ်ပါတယ် 마지막 때가 되면 될수록 ဆိုတော့ဒီနောက်ဆုံးသောကာလနီးကပ်ရင်နီးကပ်လာသလို 거룩한 자는 더욱 거룩되게 해야 됩니다. ဆိုတော့သက်ရှင်တဲ့သူကပို့ပြီးတော့သက်ရှင်တဲ့အသက်တာဖြစ်လာအောင်လုပ်ဖို့လိုပါတယ် 우리 아버지가 거룩하시니 그의 아들 된 우리들도 거룩해야 하면 당연한 겁니다. ဆိုတော့အဖခမဲရောသက်ရှင်တဲ့အတွက်ကြောင့်မလို့သူ့ရဲ့သားသမီးဖြစ်တဲ့ကျုပ်လည်းပဲသက်ရှင်ရမယ်ဆိုတဲ့အရာကဖြစ်တဲ့အရာဖြစ်ပါတယ် 그런데 어떻게 우리가 그 거룩함을 거룩할 수 있게 될 수 있을까요? ဒါဆိုရင်ဘယ်လိုလုပ်ရင်ကျုံတို့ကသက်ရှင်တဲ့အသက်တာဖြစ်မလဲဆိုတာ 그것은 말씀과 기도뿐입니다. ဆိုတော့အဲ့ဒါကနှုတ်ကပတ်တော်ဆုတောင်းခြင်းအဖြစ်သာလေးရမှာဖြစ်ပါတယ် 그래서 더욱더 말씀을 가까이 하는 삶을 살아야 되고 기도에 힘쓰는 삶을 살아야 됩니다. ဆိုတော့အဲ့လိုမျိုးဖြစ်ဖို့နှုတ်ကပတ်တော်နဲ့ကိုကအနီးကပ်နေတဲ့အရာဆုတောင်းခြင်းအမှုကိုလည်းပဲအားထုတ်ပြီးတော့မှပြုတဲ့အရာကိုပေါ့နော်အားထုတ်ရမှာဖြစ်ပါတယ် 그로부터 멀어지면 우리는
세상 더러운 것을 오염될 수밖에 없어요. ဆိုတော့ကေရီအဲ့လိုမျိုးစားလောက်ရမယ့်အရာတွေကရော့ရဲဖြစ်နေမယ်ဝေးနေမယ်ဆိုရင်လောကကညှဉ်းညူတဲ့အရာတွေကကိုယ်လာကတ်မှာပဲဖြစ်ပါ 우리가 တယ် 이 세상에 사는 동안에 온몸은 목욕을 받았지만 이 세상을 딛고 살아가는 우리의 발은 때가 묻어 들어올 수 있습니다. ဆိုတော့ဒီလောကထဲမှာအသက်ရှင်နေတဲ့ကျွန်တော်ဆိုလို့ရှိရင်ပေါ့နော်ခန္ဓာကိုယ်တစ်ခုလုံးကရေတော့ချိုးရတာဖြစ်ပေမဲ့ဒီလောကထဲမှာကိုယ်ကျင်လည်နေရတာဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့ခြေကတော့ဖုန်နေလာကပ်ပြီးတော့ပြေးကျန်နေမှာဖြစ်ပါတယ် 우리 중에 완벽한 사람은 없어요. ဆိုတော့ပြီးတော့ကျွန်တော်ထဲမှာပြည့်ပြည့်စုံလင်နေတဲ့သူဆိုတာတရားမှမရှိဘူး 완전한 사람은 없는 ဆို 겁니다. တော့ပြေးဝနေတယ်ဆိုတဲ့သူလည်းမရှိဘူး 세상 더러운 것이 묻혀서 들어올 수가 있어요. ဆိုတော့အဲ့ကြောင့်မလို့လောကရဲ့ညစ်ပေတဲ့အရာတွေကကိုယ်လာပြီးတော့မှကတ်နိုင်တယ်ဆိုတဲ့သဘောဖြစ်ပါတယ် 그래서 예수님 말씀하셨죠? အဲ့ကြောင့်သခင်ရှိပြောခဲ့ပါတယ် 발을 내밀으라고? ဆိုတော့နော်ခြေကိုငှတ်ထောင်ဆက်မှာ 네가 씻지 않으면 나와 상관이 없다고? ဆိုတော့တင်မစင်းငါနဲ့မဆိုင်ဘူးဆိုပြီးပြောတာပါတယ် 깨끗하지 못한 ဆို 상태에서 တော့ဆိုလိုတာကသက်ရှင်တဲ့အခြေအနေမဟုတ်ပဲနဲ့ 죄를 마음에 품은 상태에서 ဆိုတော့အပြစ်ကိုစိတ်လုံးသားထဲမှာဝတ်ထားပြီးတော့ 아직 회개하지 못한 죄 가운데 살면서 ဆိုတော့နောင်တမရသေးတဲ့အပြစ်တရားရှိနေပြီးတော့မှ 하나님을 위해서 하는 모든 행위는 나와 상관이 없다. ဆိုတော့ဖျားသခင်အတွက်လုပ်ပါတယ်ဆိုပြီးတော့မှပြောမယ်ဆိုရင်အဲ့ဒါကဖျားနဲ့မဆိုင်ဘူးဆိုပြီးပြောတာဖြစ်ပါတယ် 나는 하나님을 위한다 하고 봉사한다 하지만 ဆိုတော့ကိုကတော့ဖျားအတွက်ဆိုပြီးတော့မှစက်ကပ်ပြီးတော့မှလုပ်နေတယ် 그건 합당하지 않은 겁니다. ဒါပေမဲ့ခုနတတ္တာမျိုးနဲ့ဆိုရင်မကိုက်ညီဘူးဆိုပြီးပြောတာပါ 하나님이 လေ 받으실 수 없는 거예요. ဖျားသခင်လက်ခံလို့မရဘူးဆိုပြီးပြောတာပါ 그래서 လေ 먼저 우리는 어떻게 해야 됩니까? ဆိုတော့ကြောင့်မကျွန်တော်အရင်ဆုံးဘယ်လိုလုပ်ရမှာလဲ 씻어야 되는 거예요. စိတ်ကြောတာကိုလုပ်ရမယ် 물로 씻는 것 같이 말씀으로 깨끗하게 씻어야 됩니다. ဆိုတော့ရေနဲ့ကျွန်တော်စိတ်ကြောတာတွေလုပ်တယ်လို့ပဲနှုတ်ကပတ်တော်ရေနဲ့ကျွန်တော်အသက်ရှင်အောင်ပေါ့နော်စိတ်ကြောပါပါတယ်နှုတ်ကပတ်တော်မှန်နဲ့တူတယ် 우리의 영혼의 구석구석을 비춰줍니다. ဆိုတော့ကျွန်တော်ရဲ့ဟိုအတွင်းနဲ့နေတဲ့နေရာတဲ့အထိပေါ့နော်ကိုယ်ဖော်ပြပေးမှာဖြစ်တယ် 우리의 허물과 죄를 낱낱이 드러냅니다. ဆိုတော့ကျွန်တော်ရဲ့ဒုစရိုက်အပြစ်တွေကိုဖော်ပြပေးမှာဖြစ်ပါတယ် 말씀을 멀리하는 사람은 ဒါပေမဲ့နှုတ်ကပတ်တော်နဲ့ဝေးနေတဲ့သူဆိုရင်တော့ 하나님 앞에 자기 자신을 몰라요. ဆိုတော့ကိုယ့်အခြေအနေဘယ်လိုရှိသလဲဆိုတော့သိမှာမဟုတ်ဘူး 거울이 없이 사는 사람과 ဆို 똑같은 တော့အဲ့လူကမှန်မကြည့်ပဲအသက်ရှင်နေတဲ့သူနဲ့တူပါတယ် 더러운 게 묻어 있습니다. ဆိုတော့ညစ်ပေတာကတ်လာတယ် 머리는 엉클어져 있고 ဆိုတော့သပင်ကလည်းထွေးနေရပဲ 눈곱은 껴 있고 ဆိုတော့မျက်ချိပတ်တွေလည်းကန့်နေတယ် 옷은 단정하지 못하고 ဆိုတော့အဝတ်အစားလည်းပုံမကြပန်မကြဖြစ်နေတယ် 그러면서도 자기는 아무렇지도 않은 것처럼 바른 게 살아가는 것처럼 그렇게 살 수가 있는 거예요. ဆိုတော့အဲ့လိုမျိုးဖြစ်နေပေမဲ့ကိုယ့်ကိုကြတော့ဘာမှမဖြစ်သလိုပဲကိုယ်သေချာပေါ့နော်တတရရနဲ့နေတယ်လို့မျိုးစားစဉ်းစားပြီးတော့မှအသက်ရှင်မှာဖြစ်ပါတယ် 다른 사람이 지적을 해도 인정하지 않아요. ဆိုတော့သူများနေတရားမားနေရပြောလဲလက်မခံဘူး 너나 잘해. ကိုယ့်ကိုသေချာလောက်ကြဆိုပြီးတော့ 나만치만 살아봐. ဆိုတော့ငါလောက်နေနိုင်နေကြည့်အောင် 권면을 받아들이지 않아요. ဆိုတော့ဘောနော်သူတစ်ပါးရဲ့အကြံဉာဏ်ပေးတဲ့အရာကိုလက်မခံဘူး 자기는 바르다고 생각하기 အဲ့ဒါပါ 때문에 လေမိမိကိုယ်ကိုမှန်တယ်လို့ထင်နေတဲ့အတွက် 고칠 게 없다고 생각하는 거예요. ဆိုတော့ကိုယ့်ကိုပြင်စရာတွေမလိုတော့ဘူးလို့စဉ်းစားတဲ့အတွက်ကြောင့်ဖြစ်ပါတယ် 그러나 말씀을 가까이 살아가는 사람은 ဒါပေမဲ့နှုတ်ကပတ်တော်နဲ့အနီးကပ်နေတဲ့သူကြတော့ 점점 자기 자신이 얼마나 연약하고 부족한지를 알게 됩니다. တဖြည်းဖြည်းနဲ့မိမိကဘလောက်တောင်မှအားနေပြီးတော့ဘလောက်တောင်လိုအပ်ချက်တွေရှိနေတယ်လဲပို့ပြီးသိလာပါတယ် 까도 또 양파가 껍질이 계속 까지는 것처럼 ဆိုတော့ဘောနော်အကြိမ်ကြိမ်ခွာလဲပဲစက်သွန်နီကိုကြည့်မယ်ဆိုရင်ဘောနော်ဇက်တိုက်ခွာလို့ရတာမျိုးစားဖြစ်တ 야, ယ်လေ 나는 진짜 죄와 허물이 많은 사람이구나. ဆိုတော့ငါတကယ်ပဲဒုစရိုက်အပြစ်တွေများတဲ့သူပါလား 정말 까도 또 나오는구나. ဆိုတော့ခွာလဲပဲတစ်ထပ်ပေါ်လာတယ်နောက်ခွာလဲနောက်တစ်ထပ်ပေါ်လာတယ်အဲ့လို 내가 မျိုးလူပါ 이런 လား 존재이기 때문에 나 같은 죄인을 위해서 예수님이 자기 피로 영원한 속죄를 이루어 주실 수밖에 없는 거구나. ဆိုတော့နော်ငါအဲ့လိုမျိုးစားသူဖြစ်တဲ့အတွက်ကြောင့်မလို့သခင်ရှုကသူ့ရဲ့အသွေးတော်အပြည့်ထာဝရရွေးနှုတ်ခြင်းပေးထားတာပါလား 영원한 속죄가 아니면 내가 어떻게 해서 천국에 갈 수 있겠냐. ဆိုတော့ထာဝရရွေးနှုတ်ခြင်းသာမဟုတ်ဘူးဆိုရင်ငါဘယ်လိုလုပ်ကောင်းကင်နိုင်ငံရောက်မှာလဲ 그것을 철저하게 더 깨닫게 되는 ဆို 거예요. တော့အဲ့ဒါကိုပို့ပြီးတော့မှအတိအကျနားလည်မှာဖြစ်တယ် 자기 자신을 더 알게 되는 거예요. ဆိုတော့မိမိကိုယ်ကိုပို့ပြီးတော့သိလာမှာမျိုးဆိုဖြစ် 그래서 ပါတ 사도 ယ် 바울은 나중에 내가 죄인 중에 괴수라라고 고백합니다. ဆိုတော့ကြောက်တမန်တော်ပေါ်လို့ကြည့်မယ်ဆိုလို့ရှိရင်လည်းနောက်ပိုင်းမှာဘယ်လိုပြောအပြစ်သားတွေထဲမှာငါအဆိုးဆုံးဖြစ်တယ်ဆိုပြီးပြောတာပါတယ် 말씀을 가까이 하는 사람은
하나님을 의지할 수밖에 없어요. ဆိုတော့ဒုက္ကပတ်တော်နဲ့အနီးကပ်နေတဲ့သူဟာဆိုလို့ရှိရင်ဖះကိုဘောနော်အာကိုမှာဖြစ်ပါတယ် 하나님만 의지할 수밖에 없습니다. ဖះသခင်ကိုပဲအာကိုမှာဖြစ်ပါတယ် 하나님의 약속에만 자기의 모든 것을 걸 수밖에 없어요. ဆိုတော့ဖះရဲ့ဂတိတော်တွေအပေါ်မှာပဲမိမိရဲ့အလုံးစုံပုံအောပြီးတော့မှထားရမှာဖြစ်တယ် 정말 하나님이 도와주시지 않으면은 나는 한 발자국도 제대로 살 수 없는 존재라는 걸 알기 때문입니다. ဆိုတော့ဖះသခင်သာမကူညီလို့ရှိရင်ငါတလန်းတောင်မှလမ်းနိုင်မှာမဟုတ်ဘူးအဲ့လိုမျိုးခံရမှာ 하나님이 ဖြစ်ပါတ 함께 ယ် 하시지 않으면 나는 아무것도 할 수 없는 존재라는 것을 알기 때문이에요. ဆိုတော့ဖះဘက်ကမကူညီရင်ငါဘာမှလုပ်နိုင်မှာမဟုတ်ဘူးအဲ့လိုမျိုးစဉ်းစားမှာဖြစ် 사도 တယ် 바울이 이렇게 말했습니다. အမှန်တော့ဘောလို့ဒီလိုပြောခဲ့ပါတယ် 내가 약할 때 곧 강함이라. ဆိုတော့ငါအားနေတဲ့ချိန်မှာခွန်အားကိုဖြစ်စေတယ် 사도 바울은 점점점 자기 자신이 얼마나 연약한 존재인지를 깨달아갔다. ဆိုတော့အမှန်တော့ဘောလို့ကြည့်မယ်ဆိုတဖြည်းဖြည်းနဲ့မိမိကဘယ်လောက်ထိအားနေတယ်လဲအဲ့ဒါပို့ပြီးတော့မှသိလာပါတ 자기는 ယ် 하나님 앞에 아무것도 아닌 거예요. ဆိုတော့မိမိကဖျားသခင်ရှိမှဘာမှမဟုတ်ဘူးဆိုတဲ့အရာ 그때 하나님이 능력을 주시는 겁니다. အဲ့ဒီချိန်မှာဘုရားကတကိုးတွေဖြည့်ပေးတာဖြစ်ပါတ 내게 ယ် 능력 주시는 자 안에서 내가 모든 것을 할 수 있는 거예요. ဆိုတော့ငါ့ကိုတကိုးနဲ့ပြည့်စုံစေတော်မူသောသူအဖြစ်အရာခတ်သိမ်းကိုငါတက်ဆန်းနိုင် 내가 တယ် 약할 때 곧 강합니다. ဆိုတော့အားနေပြီမဲ့လည်းပဲခွန်အားတွေဖြစ်စေပါတယ် 왜? 하나님만 바라볼 수 없기 때문에. ဘာကြောင့်လဲအဲ့ဒီချိန်မှာဘုရားသခင်ကိုပဲကိုကမျှော်ကြည့်မှဖြစ်တဲ့အတွက် 다른 것들은 의지할 대상이 되지 못하는 ဆို 거예요. တော့တခြားအရာတွေကအားကိုးရမယ့်အရာမဟုတ်ဘူး 그래서 오직 하나님의 말씀에만 자기의 모든 것을 걸고 살아갈 수밖에 없는 거예요. ဆိုတော့အဲ့ခါမှာဖခင်ရဲ့ဒီနှုတ်ကပတ်တော်အပေါ်မှာပဲမိမိရဲ့အလုံးစုံပုံအောပြီးတော့မှအသက်ရှင်တော်မှာဖြစ်ပါတယ် 자, 그렇게 살아가는 때 가장 강한 그리스도 예수의 군사가 될 수 있는 거예요. ဆိုတော့အလိုမျိုးစားတာအသက်ရှင်သွားမယ်ဆိုလို့ရှိရင်တကယ်ကိုခွန်အားကြီးမားတဲ့ခရစ်တော်ယေရှုရဲ့ကောင်းသောစစ်သူရဲ့ဖြစ်မှာဖြစ်ပါတယ် 자, 그래서 그리스도 예수의 군사로서의 삶을 이 마지막 때에 우리가 요구를 받고 있습니다. 하나님 앞에. ဆိုတော့ခရစ်တော်ယေရှုရဲ့ကောင်းသောစစ်သူရဲ့တရားအနေနဲ့အသက်ရှင်ဖို့ဒီနောက်ဆုံးသောကာလမှာဖခင်ကကျွန်တော်တို့တောင်းဆိုနေတာဖြစ်ပါတယ် 하나님의 자녀는 천국 가서 그 영광을 누리는 겁니다. ဆိုတော့ဖခင်သခင်ရဲ့သားသမီးတွေဖြစ်တဲ့အတွက်ကြောင့်မလို့ဘုံတရေကိုကောင်းကင်နိုင်ငံရောက်ရင်ခံစားမှာဖြစ်ပါတယ် 이 세상은 전쟁터예요. ဒီလောကကတော့ကိုကစစ်ပွဲဝင်နေရမယ့်နေရာပဲဖြစ်တယ် 우리의 원수는 마귀입니다. ကျွန်တော်ရဲ့ယန်သူကစာရမဏဖြစ်တယ် 여전히 살아서 역사하고 있습니다. ဆိုတော့အသက်ရှင်ပြီးတော့မှအလုပ်လုပ်နေပါတယ် 하나님은 이 땅에 하나님의 나라를 세우러 오셨어요. ဆိုတော့ဖခင်လည်းပြောထားပြီးသားဒီမြေမှာငါရဲ့နိုင်ငံတည်ထောင်ဖို့လာတယ်ဆိုပြီးတော့ 이 땅에 하나님의 나라가 완성되면 그 하나님의 나라가 들림받는 겁니다. ဆိုတော့ဖခင်သခင်ရဲ့နိုင်ငံကဘယ်တော့တည်ထောင်လို့ပြီးစီးသွားပြီဆိုရင်ဖခင်သခင်ရဲ့နိုင်ငံကိုဖခင်ကပြန်ပြီးချီဆောင်သွားမှာဖြစ်တယ် 하나님의 나라가 너희다 그랬어요. 너희. ဆိုတော့ဖခင်သခင်ရဲ့နိုင်ငံကသင်တို့ဖြစ်တယ်လို့ပြောတာပါတယ် 구원받은 사람 속에 하나님의 나라 천국이 이루어지는 겁니다. ဆိုတော့ကတိချင်းရတဲ့သူရဲ့အထဲမှာဖခင်သခင်ရဲ့နိုင်ငံကောင်းကင်နိုင်ငံပြေဝမှာဖြစ်ပါတယ် 그래서 하나님이 정하신 그 숫자가 딱 차면 이 주님의 몸된 교회가 완성이 되면 주님은 지체 없이 재림하십니다. ဆိုတော့ဖခင်သတ်မှတ်ထားတဲ့အရေးအတွက်သာပြေဝမယ်ဆိုလို့ရှိရင်ဆိုတော့ဒီဖခင်ရဲ့ခန္ဓာဖြစ်တဲ့အသင်းတော်ကိုဖခင်ကနှောင့်နှေးမနေတော့ဘဲနဲ့ပြန်ပြီးတော့မှချီဆောင်သွားမှာဖြစ်ပါတယ် 그런데 하나님은 단독으로 혼자 일하실 수 없어서 사람을 쓰시는 겁니다. ဆိုတော့ပြီးတော့ဖခင်ကတယောက်တည်းအလုပ်လုပ်ရတာမဟုတ်ဘူးလေအဲ့အတွက်ကြောင့်မလို့လူတွေကိုပေါ့နော်အသုံးပြုတာဖြစ်ပါတယ် 그래서 하나님이 우리를 구원으로 부르신 이유는 최종 목적은 바로 전쟁터에서 나가는 싸우는 군사로서 부르신 거예요. ဆိုတော့ကြောင့်ဖခင်ကျွန်းတို့ကတင်ချင်းပေးထားတဲ့ရည်ရွယ်ချက်ကစစ်မြေပြင်မှာသွားပြီးတော့မှတိုက်နိုင်မယ်ပေါ့နော်စစ်သူရဲ့အနေနဲ့ကျွန်းတို့ရွေးချယ်ပြီးတော့ကတင်ချင်းပေးတာဖြစ်ပါတယ် 우리가 이 땅에 사는 이유가 목적이 뭡니까? ဆိုတော့ကျွန်းတို့အခုဒီမြေမှာအသက်ရှင်နေတဲ့ရည်ရွယ်ချက်ပန်းနိုင်ရပါလေ 잘 먹고 잘 살고 육신의 편안함을 추구하기 위해서입니까? ဆိုတော့တနေ့ကိုကောင်းကောင်းစားပြီးတော့မှကောင်းကောင်းနေကောင်းကောင်းဝတ်ခန္ဓာပိုင်းဆိုင်ရာတတ်တာကိုဒါပဲစဉ်းစားနေ 그런 사람은 살았으나 죽은 자입니다. အကယ်အဲ့လိုမျိုးပဲနေမယ်ဆိုရင်အဲ့လူကအသက်ရှင်လဲလူသေးပဲဖြစ်ပါတယ် 하나님 앞에 그들의 삶은 지워져 있는 거예요. ဆိုတော့ဖျားကြီးရှေ့မှာအဲ့လိုမျိုးစားသူတွေရဲ့အသက်တာဆိုအဖြတ်ခံနေရတာဖြစ်တယ်
하나님은 알지도 못합니다. ဖျားသခင်ကအဲ့လူရဲ့အသက်တာသိလည်းမသိဘူး 하나님은 어디서 무슨 일을 하고 계십니까? ဆိုတော့အခုဖျားသခင်ကဘယ်နေရာမှာဘာအလုပ်လုပ်နေတယ်လဲ 하나님의 눈은 어디를 향하고 ဆိုတော့ဖျား 있습니까? ရဲ့မျက်လုံးကဘယ်ကိုဥတည်နေတယ်လဲ 하나님의 발걸음은 어디를 향하고 ဖျားသခင် 있습니까? ရဲ့ခြေလမ်းတွေကဘယ်ကိုဥတည်နေတယ်လဲ 하나님은 누구에게 머물러 있나요? ဆိုတော့ဖျားက 있습니까? ဘယ်နေရာမှာညှိနေတယ်လဲဆိုတာ 이 땅에 예수님은 죄인을 찾아다니셨어요. ဆိုတော့တခင်ရှုဒီမျိုးလာတဲ့အချိန်အပြစ်သားတွေလိုက်ရှာခဲ့ပါတယ် 내가 의인을 부르러 온 것이 아니요 죄인을 부르러 왔노라 하시니라. ဆိုတော့ငါဖြောင့်မတ်တဲ့သူတွေကိုခေါ်ဖို့လာတာမို့အပြစ်သားတွေကိုခေါ်ဖို့လာတယ်ဆိုပြီးပြောတာပါတယ် 일일이 죄인들을 만나 주셨습니다. ဆိုတော့ဘောနော်အပြစ်သားတယောက်ချင်းစီတယောက်ချင်းစီကိုလိုက်ပြီးတော့မှတွေ့ပေးခဲ့ပါတယ် 그들을 만나서 상담해 주시고 구원하시기를 기뻐하셨어요. ဆိုတော့ဘောနော်တွေ့ပေးပြီးတော့မှဆွေးနွေးပေးတယ်ပြီးတော့သူတို့ကတည်းကချင်းရဖို့အလိုရှိရဖြစ်ပါတယ် 내가 전도하러 왔다 그랬습니다. ဆိုတော့ငါဧဝံဂေလိလောက်ဖို့လာခဲ့တယ်ဆိုပြီးပြောတာတယ် 이 땅에 예수님은 전도하다 가신 거예요. ဆိုတော့အတွက်ကြောင့်ဒီမြေမှာသခင်ရှုရဆိုဧဝံဂေလိလောက်ပြီးပြန်သွားတာဖြစ်ပါတယ် 다윗의 아들 솔로몬은 이스라엘의 왕이자면 전도자라고 말했습니다. ဆိုတော့ဒါဝိဒ်ရဲ့သားရှောလမုန်ကိုကြည့်မယ်ဆိုလို့ရှိရင်သူကဣသရေလလူမျိုးတွေအုပ်စိုးနေရပေမဲ့လည်းပဲဧဝံဂေလိဆရာဖြစ်တယ်ဆိုပြီးပြောတာပါတယ် 구원을 받은 사람이 본능적으로 갖게 되는 가르쳐 주지도 않아도 갖게 되는 마음이 있어요. 구원받은 사람 속에 주어지는 마음이 있습니다. ဆိုတော့နော်ကတိချင်းရလာတဲ့သူတယောက်အနေနဲ့သူတစ်ပါးသင်ပေးစရာမလိုသူကသူဖြစ်ပေါ်လာတဲ့စိတ်သဘောရှိပါတယ် 바로 영혼을 사랑하는 마음입니다. အဲ့ဒါဘာလဲဆိုရင်ဝိညာဉ်တွေကိုချစ်တဲ့စိတ်သဘောဖြစ်တယ် 그리고 그들의 영혼을 주님께로 인도하고 싶은 마음입니다. ဆိုတော့ပြီးတော့နောက်တစ်ခုကဟိုနော်အဲ့ဒီပျောက်ဆုံးတဲ့ဝိညာဉ်တွေကိုဖျားထံကိုလမ်းပြပေးခြင်းတဲ့စိတ်သဘောရှိပါတယ် 존 웨슬리는 이렇게 외쳤습니다. ဆိုတော့ဂျွန်ဝစ်လီယာကလို့ပြောခဲ့ပါတယ် 구원받지 않은 사람들에게는 당신들은 해야 할 일이 딱 한 가지 있는데 그것은 구원받는 것이요. ဆိုတော့ကတိချင်းမရသေးတဲ့သူဆိုရင်သင်တို့လုပ်ရမယ့်အရာတစ်ခုပဲရှိတယ်အဲ့ဒါကသင်တို့ကတိချင်းရတဲ့အမှုဖြစ်တယ် 그 일을 위해서 사시오. အဲ့အမှုအတွက်စပြီးအသက်ရှင်မှာ 구원받은 사람에게도 말했습니다. ပြီးတော့ကတိချင်းရတဲ့သူတွေလည်းပြောတာပါလေ 구원받은 사람에게도 딱 이 세상에서 살아야 될 이유가 한 가지 있는데 ဆိုတော့ကတိချင်းရထားတဲ့သူတွေလည်းပဲဒီမြေမှာအသက်ရှင်ရရွေးချက်ကတစ်ခုတည်းပဲရှိရဖြစ်တယ် 바로 영혼을 건지는 일을 위해서 사시오. ဆိုတော့ကဝိညာဉ်တွေကတိနဲ့အမှုအတွက်အသက်ရှင်မှာဆိုပြီးပြောတာပါတယ် 살아야 될 이유가 오직 그거 한 အဲဆိုရင် 가지뿐이라 그랬어요. အသက်ရှင်ရတဲ့ရွေးချက်ကအဲ့တစ်ချက်တည်းပဲရှိရဆိုတာဖြစ်ပါတယ် 여러분의 심장이 이 시간 왜 뛰고 ဆို 있습니까? တော့ဒီကိုမောင်မရီရဲ့နှလုံးကအခုဒီအချိန်မှာဘာကြောင့်ခုန်နေရလဲ 무엇을 위해서 여러분이 지금 숨 쉬고 있습니까? ဆိုတော့ဒီကိုမောင်မရီဘာအတွက်ကြောင့်လဲအသက်ရှင်နေရ 무엇을 လဲ 위해서 마시고 있습니까? ဘာအတွက်ကြောင့်လဲရေတွေကိုတောက်နေရ 무엇을 လဲ 위해서 먹고 있습니까? ဘာအတွက်ကြောင့်လဲအစာတွေကိုစားနေရလဲ 무엇을 위해서 입습니까? ဘာအတွက်ကြောင့်လဲရှိနေရလဲ 내가 이 땅에 사는 이유와 목적이 ဆို 무엇입니까? တော့ကိုဒီမြေမှာအသက်ရှင်နေရတဲ့ရွေးချက်ကဘာလဲ 주님이 왜 십자가에 피 한 방울 남김없이 다 쏟아주시고 죽어주셨습니까? ဆိုပြီးတော့ဒီရှုရလေပဲလောကတိုင်ပေါ်မှာအသွေးတစ်စက်တောင်မှမချမ်းမဲနဲ့အကုန်စီးစီးပေးခဲ့တယ်ဘာကြောင့်လဲအကြောင်းရဘာကြောင့်လဲ 이제는 너희 자신을 위해서 살지 말고 ဆိုတော့အဲ့ဒီယာကအခုတင်တို့အတွက်တင်တို့အသက်မရှင်တော့နဲ့ 너희를 위해서 죽었다가 다시 사신 자를 위해서 살게 하려 함이니라. ဆိုတော့တင်တို့အတွက်အသေးခံပြီးတော့မှပြန်ထမြောက်တဲ့သခင်အတွက်အသက်ရှင်မှုဖြစ်တယ် 예수님을 위해서 우리가 살아드리는 것이 어떤 삶입니까? ဆိုတော့သခင်ရှုအတွက်ပြန်အသက်ရှင်ပေးမယ်ဆိုတာဘယ်လိုပုံစံမျိုးလဲ 예수님의 소원이 무엇입니까? သခင်ရှုရဲ့ကြီးမားတဲ့ဆန္ဒပါလဲ 한 사람도 멸망치 않고 တယောက်တောင်မှမပျက်စီး 다 ပဲ 회개하여 구원에 이르기를 원하신다 그랬어요. နောင်တရပြီးတော့မှကယ်တင်ခြင်းရဖို့အလိုရှိတယ်ဆို 그것이 ပြောတာပါ 주님의 လေ 마음입니다. ဆိုတော့အဲ့ဒါကသခင်ဖျားရဲ့စိတ်တော် 주님의 소원입니다. သခင်ရဲ့စိတ်ဆန္ဒဖြစ်တယ် 구원받은 사람 속에도 자기의 기쁘신 뜻을 소원을 두고 행하게 하신다고 하셨습니다. ဆိုတော့ကယ်တင်ခြင်းရထားတဲ့သူအပေါ်မှာလည်းပဲဖျားရဲ့ဝမ်းမြောက်စရာအလိုတော်ကိုထားပြီးတော့မှအဲ့ဒီအလိုတော်အတိုင်းလုပ်စီမယ်ဆိုပြောတာပါလေ 복음을 위해서 살아가는 삶을 주님은 기뻐하시는 거예요. ဆိုတော့ဧဝံဂေလိတရားအတွက်အသက်ရှင်တဲ့အသက်တာကိုဖျားကကြည်ပြီးနှစ်သက်တာဖြစ်ပါတယ် 그렇게 복음을 위해서 살겠다고 작정하고 살아가는 사람과 동행하시는 겁니다. ဆိုပြီးတော့ဧဝံဂေလိတရားအတွက်အသက်ရှင်မယ်ဆိုပြီးတော့မှမိမိရဲ့စိတ်ကိုတတ်မှတ်ပြီးတော့မှသွားနေတဲ့သူနဲ့အတူဖျားကပါရှိ 그렇게 ပြီးမှ 복음을 ဖြစ် 위해서 ပါတယ် 살아가는데 필요한 것들을 때마다 일마다 영육간에 채워주시는 겁니다. ဆိုပြီးတော့ဧဝံဂေလိတရားအတွက်အသက်ရှင်တဲ့အခါမှာလိုအပ်တဲ့အရာတွေကိုလည်းပဲသူ့အချိန်ခါနဲ့သူဖျားကလိုသလိုဖြည့်ဆည်းပေးသွားမှာဖြစ်ပါတယ် 오늘날 너희가 섬길 자를 택하라 ဆို 그랬어요. တော့ကြောင့်တင်တို့ယနေ့ကိုးကွယ်မဲ့အရှင်ရွေးချယ်ပါ 무엇을 위해서 살 건지 결정하라 이 말입니다. ဆိုတော့ဘယ်အရာအတွက်အသက်ရှင်မှာလဲဆုံးဖြတ်ပါ
내가 정말 하나님의 자녀라면 So ကိုကတကယ်ဖခင်ရဲ့သားသမီးမှန်တယ်ဆိုရင် 이 땅 얼마 남지 않은 이 시간 동안에 So ဘလောက်မှမကြံတော့တဲ့ဒီမြေမှာနေရတဲ့အချိန်အတွင်းမှာ 내가 무엇을 위해서 살 거냐 이 말이에요. ဘာအတွက်ကိုအသက်ရှင်မလဲဆိုတာ 무엇을 위해서 시간을 쓰고 ဘယ်အတွက်အချိန်ကို 무엇을 သုံး 위해서 လဲ 물질을 쓰고 ဘယ်အရာအတွက်ငွေကိုသုံးမှာလဲ 어디에 집중하고 살아갈 ဘယ် 거냐. အရာပေါ်မှာအာရုံစိုက်ပြီးအသက်ရှင်မှာလဲ 자, 그것을 결정하고 살아라. 이 အဲ့ 말이에요. ဒါကိုကိုယ့်ကိုဆုံးဖြတ်ပြီးအသက်ရှင်မှာဖြစ်တယ် 그리고 그것을 위해서 살면은 주님이 그 사람을 통해서 일하시기 시작하는 겁니다. ဆိုတော့အဲ့ဒီအရာအတွက်သာမိမိကအသက်ရှင်မယ်ဆိုလို့ရှိရင်အဲ့လူအပြည့်ဖခင်ကသူ့ရဲ့အလုပ်တွေလုပ်သွားတော့မှာဖြစ်ပါတယ် 그래서 주님과 함께 우리는 일하는 자들이 되어야 됩니다. ဆိုတော့အဲ့အတွက်ကြောင့်ကျွန်တော်တို့ကသခင်ဖခင်နဲ့အတူအလုပ်လုပ်တဲ့သူတွေဖြစ်ဖို့လိုပါတယ် 주님이 누구와 함께 일하시겠습니까? ဆိုတော့သခင်ဖခင်ကဘသူနဲ့အတူအလုပ်လုပ်ပေးမလဲ 어떤 사람과 함께 ဘ 일하시겠습니까? လို့လူနဲ့ပဲအတူအလုပ်လုပ်ချင်မလဲ 어떤 사람과 함께 하기를 기뻐하시겠습니까? ဆိုတော့ဘလို့လူနဲ့အတူအလုပ်လုပ်တဲ့အရာကိုဖခင်ကနှစ်သက်ဝမ်းမြောက်မလဲ 어떤 사람과 함께 동행하시기를 기뻐하시겠습니까? ဆိုတော့ဘလို့လူနဲ့ပဲအတူသွားလာအသက်ရှင်ချင်မလဲ 정말 우리는 하나님과 함께 일하며 하나님과 함께 동행하는 자가 되어야 됩니다. ဆိုတော့ဘာလို့ကျွန်တော်ကဖခင်နဲ့အတူအလုပ်လုပ်ပြီးတော့မှဖခင်နဲ့အတူသွားလာအသက်ရှင်နေသူဖြစ်ဖို့လိုပါတယ် 우리는 신전 의식, 하나님 앞에서 살아간다는 것을 항상 기억하고 살아가야 되겠습니다. ဆိုတော့အတွက်ကြောင့်လို့ကျွန်တော်ကဖခင်ကိုအတိမတ်ပြုခြင်းဖခင်ရဲ့မျက်မှောက်ရှေ့မှာအသက်ရှင်နေတယ်ဆိုရဲအဲ့ဒါအမြဲအောက်မေ့ရမှာဖြစ်ပါတယ် 그것이 사실이기 때문에 그렇습니다. ပြီးတော့အဲ့ဒါလည်းအမှန်တရားဖြစ်တဲ့အတွက် 새벽 이슬 같은 주의 청년들이 죽게 나오는도다. ဆိုတော့ဘာလို့နဲ့မှာပွင့်လင်းတဲ့ပန်းတွေခဲတော့ဘာလို့တခိထန်လာတဲ့လူငယ်တွေခဲတော့ဖြစ်ဖို့လိုပါတယ် 구원받은 사람들은 다 새벽 이슬 같은 주의 청년들입니다. ဆိုတော့ဘာလို့ကတိချင်းရတဲ့သူတွေအကုန်လုံးကဆိုလို့ရှိရင်နဲ့မှာဘာလို့ခါရထင်ရှားတဲ့ဘာလို့အဲ့လိုမျိုးတက်ကြွတဲ့အရာနဲ့တူတဲ့လူ 새벽 တွေဖြစ်ပါ 이슬은 တယ် 얼마나 깨끗합니까? ဆိုတော့ဘာလို့နဲ့မှာဘာလို့ထင်ရှားရဲဆိုတော့ဘလောက်တောင်မှတက်ရှင်းစင်ကြယ်မလဲ 맑습니까? ဆိုတော့ဘလောက်တောင်မှကြည်လင်မလဲ 얼마나 순수합니까? ဘလောက်တောင်ရိုးရှင်းမလဲ 얼마나 정직합니까? ဘလောက်တောင်ဖြောင့်မတ်မလဲ 얼마나 순결합니까? ဘလောက်တောင်စင်ကြယ်မလဲဆိုတဲ့အရာ 그런 마음을 가진 자들이, 심령을 가진 자들이 죽게 자원하여 나오는 겁니다. ဆိုတော့အဲ့လိုမျိုးစိတ်တဘောရှိတဲ့သူတွေကသခင်ရှေ့ကိုစေတနာစိတ်နဲ့လာတယ်ဆိုတာမျိုးဖြစ်ပါတယ် 그들을 통해서 주님이 역사하시는 겁니다. အဲ့လိုမျိုးစိတ်တဘောရှိတဲ့သူတွေအဖြစ်ဖခင်ကအလုပ်လုပ်မှာဖြစ်တယ် 우리가 그렇게 정말 합당한 그리스도 예수의 좋은 군사로서 자세를 갖춘다면 주님이 우리를 통해서 계획하신 일들을 이루어 가실 거라고 믿습니다. ဆိုတော့အဲ့လိုမျိုးကိုင်းညီတဲ့ခရစ်တော်ယေရှုရဲ့ကောင်းသောစစ်သူရဲ့တရားအနေနဲ့အသက်ရှင်မယ်ဆိုလို့ရှိရင်ဖခင်ဘက်ကလည်းပဲသူ့ရဲ့အမှုတွေကိုကျွန်တော်တို့အပြည့်ပြုသွားမယ်ဆိုတော့ 나를 위해서 주님이 살아주시는 게 아니에요. ဆိုတော့ကိုယ့်အတွက်ဖခင်ကအသက်ရှင်ပေးရမယ်ဆိုတာမဟုတ်ပါဘူး 이미 주님은 나를 위해서 죽어주셨는데 더 이상 뭘 어떻게 살아주십니까? ဆိုတော့ကိုယ့်အတွက်ဖခင်ကအသက်ကိုပေးပြီးသွားပြီလေဘယ်လိုလုပ်ဆက်ပြီးတော့မှအသက်ရှင်ပေးလို့ရမှာလဲ 내가 주님께 더 뭘 요구할 수 있겠어요? ဆိုတော့ကိုယ်ထပ်ပြီးတော့မှဖခင်ကိုဘာတောင်းဆိုချင်လဲ 목숨까지 주셨는데 အသက်တောင်ပေးပြီးသွားပြီလေ 이제는 우리가 주님을 위해서 살아드려야 될 차례입니다. ဆိုတော့အခုကျွန်တော်တို့ဘက်ကဖခင်အတွက်ပြန်ပြီးအသက်ရှင်ပေးရမယ်အလဲရောက်နေဖြစ်ပါတယ် 나를 위해서 십자가 피를 흘려 죽어주신 그 주님을 위해서 그 주님에게 여전히 육신적인 것을 요구한다면 그것은 정말로 은혜를 알지 못하는 사람일 겁니다. ဆိုတော့ကိုယ်အတွက်လောက်ကတိုင်မှာအသေးခံပေးခဲ့တယ်အဲ့ဒီပုဂ္ဂိုလ်အခုချိန်လေးကိုဖြစ်ချင်တာတွေပဲသွားပြီးတော့တောင်းဆိုနေမယ်ဆိုရင်အဲ့လူကတော်တော်လေးကိုကျေးဇူးတရားကိုမသိရသူဖြစ်ပါတယ် 자기가 받은 것이 무엇인지 모르는 ဆိုတော့ 사람입니다. ကိုဘာကြီးကိုရထားတယ်ကိုရထားတာဘာမှမသိရသူဖြစ်ပါတယ် 더 이상 내어줄 것이 없이 목숨까지 다 주셨습니다. ဆိုတော့တကယ်ပဲထပ်ပြီးတော့မှပေးလို့မရတော့လောက်တဲ့အထိအသက်ကိုပေးထားတာဖြစ်တယ် 그 လေ 은혜를 확실히 받은 사람이라면 이제 주님을 위해서 살아드리는 것이 당연하다고 생각되어질 ဆိုတော့ 겁니다. အဲ့ဒီကျေးဇူးတရားကိုနားလေသဘောပေါက်တဲ့သူကဖခင်အတွက်ပြန်ပြီးအသက်ရှင်တဲ့အရာကဖြစ်တဲ့အရာဆိုပြီးစဉ်းစားမှာဖြစ်ပါတယ် 우리에게 기회를 주신 거예요. ဆိုတော့အခုကျွန်တော်အခွင့်အရေးပေးထားတာဖြစ်ပါတ 주님을 ယ် 위해서 살 수 있는 기회를 주신 ဖ 겁니다. ခင်အတွက်အသက်ရှင်နိုင်ဖို့ 이제는 အခွင့်အရေး 너희를 ပေး 위해서 ထားတယ် 살지 말고 အဲ့အတွက်ကြောင့်သင်တို့အတွက်အသက်မရှင်နဲ့ 우리를 위해서 사는 가운데 우리는 죄밖에 더 ဆို 지었습니까? တော့ကိုယ့်အတွက်အသက်ရှင်ကိုအပြစ်ပဲလုပ်ပါလေ 그렇지 않아요? မဟုတ်လား 구원받은 이후에도 마찬가지입니다. ကတိချင်းရပြီးနောက်ပိုင်းလည်းအဲ့တိုင်း 우리 ပဲ 자신을 위해 살 때 결국은 죄를 짓는 거예요. ကိုယ့်အတွက်အသက်ရှင်မယ်လို့စဉ်းစားအပြစ်ပဲလုပ်ပြီးမှဖြစ်ပါတယ် 우리가 주님을 위해서 살아드릴 때, ဆိုတော့ဒါပေမဲ့ကျွန်တော်ဖခင်အတွက်အသက်ရှင်ပေးမယ် 복음을 ဆို 위해서 ရင် 살 때 ဘာလို့အဲ့လိုမျိုးကိုအသက်ရှင် 죄는 우리를 방해할 수 없는 겁니다.
အပြစ်ဆိုတဲ့အရာကကျွန်တော်လာပြီးနှောက်ယှက်လို့မရတော့ဘူး 주님의 사랑에 강권되어서 이끌리는 삶을 살아가야 됩니다. ဆိုတော့ဖခင်ရဲ့ချစ်ချင်းမြတ်တာဘုရားချီနှောင်မှုကိုခံရပြီးတော့မှနိုးစော်မှုကိုခံရပြီးတော့မှအသက်ရှင်သွားတာဖြစ်ဖို့လိုပါတယ် 성령의 감동하심을 입은 사람들이 이 하나님의 말씀을 받아 기록했습니다. ဆိုတော့သက်ရှင်သောဝိညာဉ်တော်တိုက်တော်ချစ်ကိုခံရတဲ့သူတွေကဒီကျမ်းစာကိုလက်ခံပြီးရေးခဲ့ပါတယ် 많은 어려움과 고난이 있었지만은 다 이겨냈습니다. ဆိုတော့များစွာသောအခက်အခဲဒုက္ခတွေရှိပေမဲ့အောင်မြင်ကျော်လွှားနိုင်တယ် 자, 성령의 충만함을 받은 사람들이 결국은 주님을 위해서 살게 될 겁니다. ဆိုတော့အဲ့တိုင်းမဲ့သက်ရှင်သောဝိညာဉ်တော်နဲ့ပြေဝနေတဲ့သူတွေပဲဖခင်အတွက်အသက်ရှင်နိုင်မှာဖြစ်ပါတ 많은 ယ် 고난과 어떤 어려움이 결코 장애물이 될 수 없을 겁니다. ဆိုတော့များစွာသောဒုက္ခအခက်အခဲကအနောက်ရှက်မဖြစ်ပါဘူး 그래서 말씀과 기도가 우리를 거룩하게 하시고 그리고 성령의 충만함으로 이끄실 겁니다. ဆိုတော့အဲ့တော့ကြောင့်ဒီနှုတ်ကပတ်တော်ဆုတောင်းခြင်းဆိုတဲ့အရာကကျုံတို့အသက်ရှင်စင်ကြအောင်ပေါ့နော်ဆွဲခေါ်ပေးသွားမှာဖြစ်ပါတယ် 그래서 더욱더 우리가 말씀에 붙들려서 살아가는 정말 하나님 중심으로 성령 중심으로 말씀 중심으로 하나님의 뜻을 이루어 드리는 것을 소원으로 품고 그렇게 살아갔으면 좋겠습니다. ဆိုတော့ကြောင့်မလို့တာ၍ပို၍နှုတ်ကပတ်တော်ရဲ့ချုပ်ကင်မှုကိုပေါ့နော်ခံရပြီးတော့မှဆိုပြီးတဲ့ခါမှာနှုတ်ကပတ်တော်အဓိကထားပြီးတော့မှတကယ်ပဲဖခင်ကိုအဓိကထားပြီးတော့မှပေါ့နော်အသက်တာကိုရှောက်လန်းသွားတဲ့သူတွေဖြစ်ဖို့အတွက်လည်း 그렇게 살아가는 자들에게 복이 있을 겁니다. ဆိုတော့အလို့သက်ရှင်တဲ့သူတွေအပေါ်မှာကောင်းကြီးရှိမှာဖြစ်ပါတယ် 하나님이 예비하신 축복을 마음껏 내려주실 겁니다. ဆိုတော့ဖခင်ကပြင်ဆင်ပေးထားတဲ့ကောင်းကြီးကိုဖခင်ကစိတ်ကြိုက်အဲ့လိုပေါ်မှာ 하나님께로부터 ချပေး 오는 မှာဖြစ်တယ် 모든 좋은 것들을 받게 될 겁니다. ဆိုတော့ဖခင်ထံလာတဲ့တကယ်ကောင်းတဲ့ဆိုတဲ့အရာတွေကိုခံစားရမှာဖြစ် 왜냐하면 ပါတယ် 방해받는 것들이 없기 때문입니다. ဘာကြောင့်လဲဆိုရင်အဲ့ဒီအရာကိုခံယူဖို့အတွက်အတားအဆီးမရှိတဲ့အတွက်ကြောင့် 하나님께로부터 오는 모든 좋은 것들을 죄가 가리웠다고 되어 있는데 ဆိုတော့နော်ဖခင်ထံလာတဲ့ကောင်းတဲ့အရာအပြစ်ဆိုတဲ့အရာတားထားတယ်လို့ပြောထားရမလား 그 장애물이 제거되니 걸음걸음마다 축복이 있을 겁니다. ဆိုတော့ဒါပေမဲ့အဲ့ဒီတားဆီးတွေကအခုဖယ်ရှားထားခြင်းခံရတဲ့အတွက်ကြောင့်မလို့ဆိုတော့ကိုယ်ခြေလန်းနေလမ်းတိုင်းမှာဖခင်ရဲ့အတူပါရှိမှုကိုခံစားရမှာ 여러분 세상의 축복을 원할 겁니까? 아니면 하나님이 주시는 축복을 원할 겁니까? ဆိုတော့ညီကိုမောင်မတို့ကိုကစဉ်းစားမှာကလောကကလာတဲ့ကောင်းကြီးကိုလိုချင်တာလားဖခင်စီကလာတဲ့ကောင်းကြီးကိုလိုချင်တာလားဆိုတာ 당장의 육신의 편안함을 원할 겁니까? 아니면 하나님이 주시는 영혼의 영적 평안함을 원하실 겁니다. ဆိုတော့နော်အခုလောလောဆယ်တည်ငါရဲ့ခန္ဓာတတ်တာချင်းကိုလိုချင်တာလားဒါမှမဟုတ်ရင်ဖခင်ပေးမယ်ထာဝရပေါ့နော်ဒီဝိညာဉ်ပိုင်းဆိုင်ရာညီသက်ဝင်မြောက်ခြင်း 오직 လိုချင်တာဆိုတာ 의인은 믿음으로 살리라. ဖြောင့်မတ်တဲ့သူကယုံကြည်ခြင်းအဖြစ်အသက်မွေးမိဆိုပြီးပြောတာပါတယ် 선택한 대로 자기 인생은 결정되게 돼 ဆို 있습니다. တော့ကိုရွေးချယ်ဆုံးဖြတ်တဲ့အတိုင်းကိုဘဝရဲ့ပုံစံဖြစ်လာမှာဖြစ်ပါ 믿음대로 တယ် 된다 그랬습니다. ကိုယုံကြည်ခြင်းအတိုင်းကိုပုံစံထွက်လာမှာဖြစ်ပါတယ် 오직 의인은 믿음으로 살리라. ဆိုတော့ဖြောင့်မတ်တဲ့သူကယုံကြည်ခြင်းအဖြစ်အသက်မွေးမှာဖြစ်ပါတယ် 정말 이 마지막 때에 복음을 위해서 귀하게 쓰임 받는 우리 양공교회 형제 자매들이 되시기를 진심으로 바랍니다. ဆိုတော့ကြောင့်ဒီနောက်ဆုံးသောကာလမှာတကယ်ပဲဖိုးတန်စွာအသုံးပြုခြင်းခံရတဲ့ရန်ကုန်သင်းတော်ညီကိုမောင်မတရားမကျဖြစ်ဖို့အတွက်လည်းပဲမျှော်လင့်ပါတယ်ဆုတောင်းရအောင် 살아계신 거룩하신 아버지 하나님, 주님을 위해서 살 수 있는 기회를 주심을 진정 감사합니다. သက်ရှင်၍သက်ရှင်တော်မူသောဖဖျားအတွက်သက်ရှင်နိုင်ဖို့ခွင့်ရပေးတဲ့အရာအတွက်ထူးပဲကျေးဇူးတင်ပါတယ် 끝까지 주님의 은혜에 보답하는 삶을 살아서 주님 앞에 섰을 때 잘하였다 충성된 종이라고 칭찬받는 우리 모두가 되도록 이끌어 주시옵소서. ကဲပဲဆုံးထိတိုင်အောင်သစ္စာရှိတဲ့ငယ်သားဖြစ်အသက်ရှင်ပြီးတော့မှဖျားရှိပြန်ရတဲ့ခါမှာလည်းပဲတာလို့သစ္စာရှိသောငယ်သားကောင်းဆိုပြီးတော့မှချီးမွမ်းခြင်းခံရသောတတဖြစ်နိုင်အောင်မဆာတော်မူပါ 교회를 통해서 계획하신 주님의 선하신 일을 주님이 우리를 통해서 이루시는 일에 저희가 다 쓰임 받게 해 주옵소서. ကဲပဲတင်းတော်အဖြစ်ဖဖျားပြေဝအောင်လုံးမဲ့အမှုရာမှာလည်းပဲကျွန်တော်တရားမကြံဖိုးတန်စွာအသုံးပြုခြင်းခံရနိုင်အောင်မဆာတော်မူ 복음을 ပါ 위해서 살아가는데 어려움이 없도록 영역 간에 합당하신 축복을 허락해 주옵소서. ဧဝံဂေလိတရားအတွက်သက်ရှင်တဲ့ခါမှာလည်းပဲကဲပဲဖဖျားရဲ့လူတော်နဲ့ညီကိုင်းညီသောကျေးဇူးများကိုပြုပြီးတော်မူပါ 말씀으로
살게 하시고 믿음으로 살게 해 주옵소서. နှုတ်ကပတ်တော်အဖြစ်အသက်ရှင်အောင်မဆာပြီးတော့မှယုံကြည်ခြင်းအဖြစ်အသက်မွေးနိုင်အောင်မဆာ 남은 시간도 오직 주 성령님께 모든 것을 의탁드리옵고 우리 구주 예수님의 이름으로 감사하며 기도합니다. ဆက်ရှိတဲ့ချိန်တိုင်းတစ်ခုစီတိုင်းအောင်လည်းပဲဖဖျားရဲ့လက်တော်ရဲ့အနံပေးသခင်ရှုနာမ၌ဆုတောင်းပါရဖာ 아멘.